တိုင်းဆောင်လေးများပြကြမယ် channel ကနေပြန်လည်ပြီးတော့ကြည့်ဆူလိုက်ပါရရှင်ပရိသတ်ကြီးဒီကနေ့နားဆင်ရမယ့်ဇာတ်လမ်းကတော့စာရေးသူတက္ကသိုလ်နေလင်းအောင်ရေးသားထားတဲ့ဘသူရှုံးတလေးဆိုတဲ့တိုင်းဝတ္ထုဇာတ်လမ်းလေးပဲဖြစ်ပါရရှင်ပရိသတ်များရှင်အခုကြည့်ရှုနေတဲ့ကျမတို့ရဲ့ channel လေးကို subscribe လေးမလုပ်ရသေးဘူးဆိုရင်တော့အရေးဦးဆုံးလုပ်ပေးထားပါအောင်နော်နောက်ထပ်လည်းဇာတ်လမ်းကောင်းတွေကိုသိရှိစေဖို့အတွက်ဗီနာချက်ပြီးခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ဖို့တောင်းဆိုအပ်ပါတယ်အလုံးကိုကျေးဇူးတင်ပါတယ်ရှင်သွေးဝိညာဉ်ကိုင်သွေးဝိညာဉ်ကိုင်သည်လွန်ခဲ့သောတစ်နှစ်ခန့်မှစ၍တိုင်းလောကတွင်စတင်ပေါ်ပေါက်ခဲ့သည်။ရောက်ရောက်ချင်းစောက်နှင့် twin ဆိုသလိုသွေးဝိညာဉ်ကိုင်သည်ပေါ်ပေါက်လာသည်နှင့်အစွမ်းပြတော်တွင်တိုင်းလောကသားများအားလုံးတို့အားဆိုသွေးဝိညာဉ်ကိုင်ဟုသောအမည်ကိုကြားလိုက်သည်နှင့်တပြိုင်နက်ထိတ်လန့်တုန်လှုပ်သွားကြသည်အကြောင်းကသွေးဝိညာဉ်ကိုင်းသည်ဤတစ်နှစ်တွင်တိုင်းလောကမှာအင်အားကြီးမသောဂန်းကြီးငါခိုင်နှင့်အဖွဲအစည်းဆယ်ဖွဲတို့ကိုတိုက်ခိုက်ချေမှန်းကမိမိကိုင်းဤလက်အောက်ခံဘဝသို့ကြောက်ရောက်စီခဲ့သောကြောင့်ဖြစ်တယ်။အေးမြမကားသေးပါ။သွေးဝိညာဉ်ကိုင်းသည်ကုံတဲ့ပွဲစားခီးသွားများထဲမှဓမြတိုက်ချင်းလူသက်ချင်းတို့လည်းပြုလုပ်ခဲ့သေးတယ်။သူတို့မလောက်သေးမှာမရိမှုသာရှိတော်တယ်။အထူးသဖြင့်သွေးဝိညာဉ်ကိုင်းသည်မိသည့်နေရာတွင်စခန်းချ၍တည်ရှိပါသည်။မိသူများမတည်ပါ။မိသူဆိုစီသက်ဆိုင်ရာအာဏာပိုင်များတို့သည်သွေးဝိညာဉ်ကိုင်း၏ဒုစရိုက်မှုများကျူးလွန်မှုကိုဟန်တားရန်နီးလန်းအမျိုးမျိုးဖြင့်ရှာဖွေကြံစားကြလေသည်။နောက်ဆုံးတွင်နေပြည်တော်မှသက်ဆိုင်ရာအာဏာပိုင်တို့သည်တိုင်းပြည်များအလွန်အဆင်ပြေ၍ယုံကြည်စိတ်ချရသောထောက်လန်းရေးမှုတယောက်ကိုလှုပ်ဝက်စွာဖြင့်သွေးဝိညာဉ်ကိုင်းကိုဖြုတ်ခွဲရန်တိုင်းလောကသို့ဆေလွတ်လိုက်ရတော်တယ်။ထိုလူသည်မြည်သူနီထိုလူသည်သွေးဝိညာဉ်ကိုင်းကိုအမှန်တကယ်ပင်ဖြုတ်ခွဲနိုင်ပါမည်လော။ထိုလူသည်လှုပ်ဝက်လူဖြစ်လို့ထိုလူကိုမြည်သူများမသိရှိကြပါ။မိုးသည်အစက်မပြတ်ရွာသွန်းလို့နေတယ်။ညဆိုရင်ထိတ်လန့်ခြောက်ချားစီတယ်သို့တော်လေရှုံဖွဲ့များထူထပ်သောလမ်းကျင်းကလေး၌မုံပြပြမီးရောင်ကိုတွေ့မြင်နေရသေးတယ်။ထိုမီးရောင်ထွက်ပေါ်လာသောနေရာဆိုရင်ဝါးဖြည့်တိဆောက်ထားသောလမ်းဖေးစားတောက်ဆိုင်လေးတစ်ဆိုင်မှဖြစ်တယ်။ဤကဲ့သို့ငင်းနဲ့နေသောအချိန်ကာလမှာမိသူကလာရောက်စားတောက်ကြပါမည်နီ။ကလေးကချီများပင်ဝင်ရောက်စားတောက်ကြမည်မဟုတ်ပါချင်။ဒါကြောင့်ဆိုင်ရှင်အဖိုး၏မျက်နာပေါ်မှပီများသည်ပူ၍ရှုံတွားလာလေတယ်။အဖိုးတို့သည်အိုလာလီပြီဖြစ်တော်လဲ။ဆိုင်ရှင်အမျိုးသမီး၏မျက်နှာမှာနုနယ်ချောမော၍ဈေးရောင်စုံများဖြင့်ချေသားထားတယ်။သူမ၏အသက်သည်30ခန်းများသာရှိအောင်မည်။သူမ၏ခန္ဓာကိုယ်သည်အချိုးအစားပြည့်ပြည့်လာပြီးလှပချောမော်သောအမျိုးသမီးသည်အသက်အရွယ်ဦးမင်းလာသောအဖိုးတို့၏ဇနီးမောင်နှံအဖြစ်ဖန်တီသောဘဝကြမှာသည်မိမြလှဝက်စံကျဲပါသည်။လောကသည်မိသည့်အရာမစိုးအစဉ်အမြဲပြောင်းလဲနေတတ်တယ်။ယခုလဲလမ်းကြားကလေးထဲမှာခြေတန်းတန်းသည်ထွက်ပေါ်လာတယ်။လူတယောက်ဟာဆိုရင်ဘွက်တွေကိုဖြန့်နှင်းကြောကဆိုင်လေးထဲသို့ဝင်လာလေ။ထိုလူ၏မျက်နှာသည်မိရင်မှထွက်ပေါ်လာသောဝါကျင့်ကျင့်မိအောင်ကဲ့သို့ပင်အဝါရောင်တန်းလို့နေတယ်။ဝေဒနာရှင်တယောက်နဲ့တူတယ်။သို့တော်လဲသူသည်ဆိုင်ထဲသို့ရောက်တဲ့ဆိုင်ရှင်အဖိုးကိုကျေလောင်တော်လေတန်းဖြစ်ကျုပ်စံပြုတ်တော်မင်းစံပြုတ်တစ်ခွက်ကိုပကံလုံးကြီးကြီးနဲ့ထည့်ပေးပါ။ဆိုင်ရှင်အဖိုးအကြီးစနေတဲ့ထိုလူထိုင်နေသောဇပွဲအနီးသို့လျှောက်သွားလိုက်ပြီ။အကူကြီးကဘလို့စံပြုတ်မျိုးကိုတောက်ပါလေ။ကျုပ်တောက်ချင်တာကရှံငွေတစ်တောင်းတန်နဲ့စံပြုတ်ပါ။ထိုစဉ်ဆိုင်ရှင်အဖိုးကအေးတီအေးဆာလေးတန်းဖြစ်။မင်းကအဲ့လိုရှံငွေတစ်တောင်းပေးပြီးစံပြုတ်ကိုတောက်နိုင်တဲ့အရေးချင်းရှိလို့လား။စမ်းကြည့်သေးတာပေါ့။အစိမ်းရောင်ဝစ်စင်ထားတော်လူအဲလိုပြောလိုက်ပြီးရုတ်တရက်အေးဆက်သောအလင်းရောင်သည်ဖြွေးကနေထွက်ပေါ်လာတော်တယ်။သူ့ရဲ့လက်ထဲမှာသုံးပေခန့်ရှိသောဓာတ်တလက်သည်မွေတကောင်ပမာဒူးထွက်လာပြီးမလုံမရှက်ထုံထုံထိုင်းထိုင်းနိုင်လာသောဆိုင်ရှင်အဖိုးအူကြီးရင်ဝါသို့ထိုးသွင်းလိုက်လေတယ်။ဆိုင်ရှင်အဖိုးအူကြီးခန္ဓာကိုယ်သည်ရဟတ်ပမာလှည့်လိုက်ပြီးခောက်ဆွဲကိုညှက်ယူရန်အသုံးပြုသောတူအကြီးနှစ်ချောင်းဖြင့်အစိမ်းရောင်ဝစ်စင်ထားသောသူ့၏ပခုံးရှိသွေးချိုးတနေရာသို့ထောက်လိုက်လေတယ်။အစိမ်းရောင်ဝစ်စင်ထားသောလူဤလက်သည်တစ်ချက်ဝေရန်လှုပ်ခါလိုက်ရာဓားရောင်ထမှန်ဝင်လက်သွားပြန်တယ်။ဓားပြားသည်ဆိုင်ရှင်အဖိုးအူရှင်ဝါသို့ထိုးသွင်းနိုင်မလို့ဖြစ်သွားတယ်။သို့တော်လေဓားပြားသည်တံပြားတစ်ခုပေါ်သို့ထိုးမိသွားသည့်အလားအတန်ထွက်ပေါ်လာတယ်။အဲဒီနောက်အယောင်တစ်ချက်လင်းလက်သွားပြီးဓားသည်တအိမ်ထဲသို့ပြန်လည်ရောက်ရှိသွားလေတော့တယ်။
ယခုဆိုအစိမ်းရောင်ဝတ်ဆင်ထားသူသည်ဆက်လက်တိုက်ခိုက်ခြင်းမပြုတော့ပါ။ဆိုင်ရှင်အမျိုးသမီးကရှင့်ရဲ့ဓာတ်ပညာမစိုးပါဘူး။ထိုင်ပါရှင်ဆံပြုတ်တော့ပါ။ဆံပြုတ်ပကံသည်အလင်းအမြန်ပင်သူ့ရှိသူရောက်လာတော့တယ်။ဆံပြုတ်ပကံသည်ဝတ်သားဆံပြုတ်မဟုတ်တလို့ဘဲသားဆံပြုတ်လည်းမဟုတ်ပါ။ဒါပြင်ဆံပြုတ်ပင်ရှိမနေပါ။သို့တော်လည်းစံပြုတ်ပကံအတွင်၌ရှံငွေတပေါင်းတန်သောငွေလွှဲလက်မှတ်တစ်ထပ်ပါရှိနေတယ်။အစိမ်းရဝှစ်ဆင်ထားတော်သူသည်ပကံအတွင်မှငွေလွှဲလက်မှတ်ကိုတွေ့လိုက်ရသောအခါသူ့၏မျက်လုံးအစုံသည်ဝင်းလက်သွားပြီးတပေါင်းတန်ငွေလွှဲလက်မှတ်ကိုသူစံပြုတ်ပကံထဲမှဆွဲယူလိုက်တယ်။ဤကဲ့သို့ဆုပ်ချသောဇာတော့ဆိုင်ကလေးမှရင်းကဲ့သို့ရှံငွေတပေါင်းတန်စံပြုတ်များကိုရောင်းရခြင်းမှအံဖွဲပင်ဖြစ်ပေတယ်။နောက်ပြီးသူကဆံပြုတ်ရောင်းပြီးရှံငွေတပေါင်းယူသေးမဟုတ်ဆိုင်ကပြန်ပြီးနေသေးတယ်။သူထိုင်ချလိုက်တဲ့နေ့ဒုတိယလူထမ်းမှန်ရောက်ရှိလာပြန်တယ်။ဆိုင်ရှင်ဇနီးတဲ့ကထိုလူငယ်စီကိုတွားရောက်ပြီးဘာများသုံးဆောင်မလဲရှင်။ကျုပ်ရှံငွေတပေါင်းတန်နဲ့ဆံပြုတ်တောက်ချင်တယ်။အဖိုးတို့ထိုလူငယ်ရဲ့ရှေ့စီသို့ရောက်တဲ့နေ့လူငယ်ကတစ်ချက်စူးစမ်းဟန်ဖြင့်အကဲခတ်ကြည့်လိုက်တယ်။လူငယ်ကပါလေခင်မအချက်ကိုအရေးချင်းမရှိဘူးလို့ထင်နေရလားခင်မအထင်မကြီးဘူးဆိုတာရှုံးပါလေဘသူမစူကိုနဲ့ရှင်ပြိုင်မတိုက်ခိုက်ရသေးပဲတဖက်လူကိုဘယ်ထင်ကြီးပါမလဲဒါသဘာဝပဲဒီတော့စမ်းကြည့်ပါဦးရှေ့ကလူလူပဲအဖိုးအိုသည်ဒါတိုင်းပညာကိုစမ်းကြည့်လေတော့တယ်ဆိုင်ရှင်ဤဇနီးတဲ့မျက်နှာသည်ပြောင်းရွှင်နေတယ်လူငယ်အိတ်မျက်လုံးအစုံမှလည်းအိဆက်ခတ်ထန်လာတယ်။သူ့ဤလက်တစ်ဖက်သည်ခါးမှချိတ်ထားသောတအိမ်တဲသို့သွင်းထားကဓာယုဘော်သို့ရောက်သွားပြီးခန္ဓာကိုယ်ကိုယ်ဖြင်းညစ်စွာနောက်သို့လှည့်လိုက်တယ်။အဲလိုလှည့်လိုက်သည်နှင့်တပြိုင်နက်လူငယ်အိတ်မျက်လုံးအစုံသည်အိဆက်ခတ်ထန်သွားတယ်။အဖေကြောင့်ဆိုသောယခုအခါလူငယ်ဤရှိတွင်လူတယောက်မတ်တက်ရနေသည်မဟုတ်ပါလား။ထိုလူဤခန္ဓာကိုယ်သည်ပလွေတစ်ချောင်းပမာပိန်လီ၍နေပြီးသူ့ရဲ့ခန္ဓာကိုယ်သည်သူ့ရဲ့ပလွေနှင့်ပင်တူနေတယ်။ထိုလူဟာဆိုရင်မိကိုရောင်ဝဆံကိုတည့်ရက်စွာဝတ်ဆင်ထားပြီးဟောင်းနှွမ်းသောခမောက်တစ်ခုကိုခက်ငိုက်ငိုက်ဆောင်ထားတယ်။ထိုလူကလူငယ်ကိုဇူးရှစွာကြည့်လိုက်ပြီးမင်းကမရနာတာကျုံးတာရဲ့တပည့်မဟုတ်လား။ဟုတ်တယ်။မိရောင်သည်လန်စွာမေးမိန်လာသည်ဖြစ်တော်လဲထိုလူ၏မျက်နှာကိုပီပီပြင်းပြင်းမြင်တွေ့လိုက်ရတယ်။အဲ့နောက်လူငယ်သည်တုံရင်သောလေတံဖြင့်ပလွေနဲ့ဟုတ်ပါတယ်ကျုပ်ကမင်းထင်တဲ့ပလွေနဲ့ပါပဲလူငယ်ရဲ့ခန္ဓာကိုစက်ကနေတုံခါသွားတယ်ထိုလူမှာမိသူမိဝါဖြစ်တယ်ကိုသူသိလိုက်ပြီးမဟုတ်ပါတော့ပလွေနဲ့ကသူ့ဤပလွေကိုတိုက်ခိုက်ရန်အသင်ပြန်လိုက်တယ်သူ့ဤအသွင်မှာမန်ဖီနေသောကြားတကောင်ကဲ့သို့ခတ်ထန်လာတယ်ရောက်တရဆိုင်ရှင်ဤဇနီးတဲ့ကသူ့ထံသို့အလင်းအမြန်လျှောက်သွားပြီးသူ့ရှင်မတက်ရဘူးကျမကိစ္စပြီးရှင့်ရဲ့စိတ်တိုင်းကြောင့်သူ့ကိုလှုပ်ချင်တယ်လို့လှုပ်နိုင်ပါတယ်သူကပြေးလို့လွတ်မာလေလားနောက်ပြီးကျမလည်းမပြေးပါဘူးရှင်ကျုပ်ကလည်းရှံငွေတပေါင်းတန်နဲ့ဆံပြုတ်တစ်ပွဲပေးပါဒီစကဝတ်ကကျမချင်းထားတဲ့လူနဲ့ပြောထားတဲ့စကဝတ်ပါရှင်ကဒီစကဝတ်ကိုပြောစရာမလိုဘူးဘာဖြစ်လို့လဲဆိုတော့ကျမရှင်ကိုကောင်းကောင်းသိနေတာပဲပလွေနဲ့ဆိုတော့လူကဘာစကားတစ်ခေါက်မှမပြောတော့ပါရောက်တဲ့လေးချွန်တန်တစ်ချက်ထွက်ပေါ်လာတယ်ထိုချိန်မှပင်လူတယောက်တည်းလက်လက်ပေါ်ပါစွာဖြင့်လေချုံရင်းလမ်းကြားတဲ့သူလျှောက်လာသည်ကိုတွေ့လိုက်ရတော့တယ်။ထိုလူသည်သူတို့တစ်ချိန်တစ်ခါမှမတွေ့ဘူးမမြင်ဘူးသောလူတယောက်ပင်မဟုတ်ပါလား။သူ့ရဲ့ပုံမှန်တတန်နဲ့ရုပ်သွင်မှာထူးခြားခြင်းမရှိပါ။ဒါပြင်တိတိကျကျပြောရရင်တော့ထိုလူဤခန္ဓာကိုယ်ပေါ်တွင်မိသည့်လက်နက်များမပါရှိပါ။ထီးတလက်သာကန်ဆန်ထားတယ်။သူသည်တဖွဲဖွဲရွာနေသောမိုးဖွဲကြောင့်မှလမ်းကြားတဲ့သူရှောက်ဝင်လာသည်။ဆိုင်ထဲမှဆိုကြီးမားသောလေမန်းတစ်ခုရှိတယ်။အဲဒီလေမန်းထဲမှာအမဲသားကင်ဝက်ဦးချောင်းပေပြဘဲဦးပြုံစသည့်စားတောက်ဖွဲရများလည်းရှိနေပေတယ်။သူသည်လေမန်းကြီးကိုလက်ညှိုးညွှန်ပြရင်းဒီဟာတွေအကောင်လုံးနည်းနည်းစီထဲပြဝက်ဦးချောင်းကတော့ပို့ထိတ်။အရှက်လဲသုံးခက်ပြပြဘာရက်ပဲဖြစ်ဖြစ်ပေါ့။ဆိုင်ရှင်ဖိုးကစူးစမ်းတော့လေတန်းဖြစ်ဆံပြုတ်ကမတော်ဘူးလားဗျကျုပ်မှလားဆံပြုတ်မှမဟုတ်ပဲဘာဖြစ်လို့ခင်ဗျအကျုပ်ကိုဆံပြုတ်တော့မလားမေးနေရတာလဲကျုပ်ကခင်ဗျကိုဆံပြုတ်တော့မယ်လို့ထင်လို့ပါဗျကျုပ်တို့ဆိုင်ကဆံပြုတ်အထူးရောင်းနေဆိုင်ဗျကဲပါကျုပ်ဆံပြုတ်တော့တာမစားတာကအရေးမကြီးပါဘူးခင်ဗျအသာကျုပ်မှလားမြန်မြန်လုပ်ပေးပါတယောက်တည်းအရက်တော့နေရတော့ပြင်းစရာကောင်းပြီမယ်အရက်လုံးဝမတော့တာနဲ့ဆိုင်တော့မစိုးပါဘူး
လူငယ်သည်အဲ့လိုညှိတွားလိုက်ပြီးသူ့ရဲ့စကားသံဆုံးသွားသည်နှင့်ကြဲလောင်သောလက်ခုပ်တည်းတန်းထွက်ပေါ်လာသည်ဒီစကားမှန်သောသစ္စာစကားပဲလူတယောက်သည်လက်ခုပ်လဝတီကရှီမောလျက်လျှောက်လာသည်အဲ့ဒီနောက်လက်ခုပ်တည်း၍ဝင်လာသူကထပ်ပြောလိုက်ပြန်တယ်ဒီစကားလေးတစ်ခွန်းလေးနဲ့တည်းခင်ဗျားကိုကြောက်ကြိုက်သွားပြီလက်ခုပ်တည်းသောလူဤခါမှာရွှေရောင်တအိမ်ရှိသောတရွှေတလက်ချိတ်ဆွဲထားသည်အယိုးသည်မျက်စိများကျင်းဆက်နေအောင်ပင်ပြောင်းလဲလာပြီတဲ့သူသည်မြည်တို့ပင်ပြင်ဆင်ထားပါစေသူဤဇရာဟောင်းဦးမင်းရှင်ရောင်နေပုံနဲ့ပင်ပန်းနွမ်းနယ်နေပုံကူမူဖုံးကွယ်၍မရပါဤချက်ကိုလည်းသူသိရှိထားပုံရတယ်သူကလည်းလက်ခုပ်လဝတီးပြီးဖြက်ဖြက်လက်လက်နဲ့ပြောဆိုလိုက်ခြင်းမှာသူ့ရဲ့အားနည်းချက်များကိုဖုံးကွယ်ထားလိုအပ်ရှိပြီတဲ့ထို့လူသည်စားတောက်ဆိုင်နေသူခတ်သွက်သွက်လမ်းဝင်လိုက်ပြီးခတ်တာကျုပ်ကအခုခင်ဗျားနဲ့အရင်မတော့နိုင်တော့ဘူးကျုပ်စံပြုတ်တော့လိုက်အောင်မေဗျာကျုပ်ကိုရှံတောင်းတန်နဲ့စံပြုတ်တပွဲပေးပါဗျာဆိုင်ရှင်အဖိုးသည်ထိုသူကိုမကြည်မနှံ့နဲ့လမ်းရွေချနေတယ်သူ့ဤအကြီးမှာသစိမ်းတယောက်ရှိနေသည်ကိုပင်တတိမထားရကောင်းလာဟုဖြစ်ထင်လိုက်သောအကြီးမျိုးပင်ရွှေရောင်သားကိုလွှဲထားတော်သူကခင်ဗျားကျုပ်ကိုဘာဖြစ်လို့စကားမပြောတာလဲဘယ်လိုလဲကျုပ်ချူးဖုံတင်အသက်ကြီးလာလို့မင်းတို့ကြွေတဲ့စံပြုတ်ကိုမတော့နိုင်တော့ဘူးလို့များထင်နေလို့လားဒါမှမဟုတ်မင်းရဲ့ဆိုင်မှာစံပြုတ်မရလို့လားရှင်းရှင်းပြောမင်းဒီစံပြုတ်ကိုကျုပ်မတော့ရလေအရေးမကြီးဘူးဒါပေမဲ့ကျုပ်မှာတောက်နိုင်တဲ့အရေးချင်းရှိမရှိဆိုတာကတော့ပြရအောင်မင်းအဲ့ဒီနောက်သူဒီဓာတ်ကိုဆွဲထုတ်လိုက်ပြီးရွှေရောင်အလင်းတန်းတစ်ခုဝင်လက်သွားတယ်ဓာတ်ဒီဆိုင်ရှင်ဤရုံဝတ်သူမရောက်မီမှာပင်သူနှစ်ချောင်းသည်ဓာသမဤမျက်ခုံးမူအနီးသို့ရောက်ရှိတော်တယ်။ဓာကင်ထားတော်လူသည်လင်မြန်စွာနောက်သို့ဆုတ်တော်တယ်။သူ့ရဲ့လက်ထဲမှာဒါလေမြေပေါ်သို့လွင့်ကျတော်တယ်။ချူဖုံတင်ကြောင်အံ့အံ့ဖြစ်တော်တယ်။သူကြိုးစားဖုံးကယ်ထားသောအရာခက်သိန်းတို့သည်တည်တင်းကအချိန်လေးတွင်အလုံးပေါ်လွင်သွားလေတော်တယ်။သူသည်ခါကိုကိုင်းလိုက်ပြီးမြေပေါ်မှာကျနေသောဓာကိုဖြင်းညစွာကောက်ယူလိုက်တယ်။သူ၏ခြေလန်းသည်နောက်သို့တလန်းချင်းဆုပ်သွားတယ်။သူ၏မျက်လုံးအဆုံးသည်ဆိုင်ရှင်အဖိုးအိုဤလက်ထဲမှတူနှချမ်းကိုစိုက်ကြည့်နေတယ်။သူ့ရဲ့တကူလုံးလည်းတဆက်ဆက်တုံရင်နေတယ်။မျက်လုံးအဆုံးတွင်မျော်လင့်ချက်ကင်းမဲ့ခြင်းနဲ့ကြောက်ရွံ့ခြင်းအယက်ယောင်များပါလွင်လို့နေတယ်။သူနောက်သို့တလန်းချင်းတလန်းချင်းဆုပ်တိုင်းတည်ခြင်းနှင့်ပူရီပူရီနီးကပ်သွားသည်ဟုရိပ်စားမိတယ်။အရက်တောက်နေသောလူစိမ့်သည်ရုတ်တရက်ထိုင်ရာမှထားလိုက်ပြီးခင်ဗျအရက်ရှိန်ထလာပြီနဲ့တူတယ်။အဲ့လိုပြောလိုက်ပြီးဆိုင်ရှင်အဖိုးဘက်ကတဖန်လှိုက်ကခင်ဗျဆိုင်ကအရက်ကညှန်းလိုက်တာဗျ။ကျုပ်ဒီဖြစ်နေရသွားတော့ကြမယ်။တင်းလွင်သောထီကလေးကမိုးဖွဲကလေးများအောင်ကာယံထားတယ်။လူတယောက်အားဖေးမာ၍ရှုံ့ဖွဲ့ထူသောလမ်းကြားကလေးထဲမှတဖြည်းဖြည်းချင်းထွက်သွားကြပုံမှာမျက်စိနှောက်စရာပင်ကောင်းလာပြီတဲ့။အစိမ်းရဝစ်စင်ထားသောသူသည်ဆက်ခနဲ့ထားရလိုက်တယ်။လူငယ်ဤလက်ချောင်းသည်ခါမာတာကိုအသင်ဆွဲထုတ်နိုင်ရန်စုတ်ကင်ထားတယ်။ဆိုင်ရှင်အဖိုးကထခုံလိုက်ရန်ဟန်ပြင်လိုက်တယ်။ဆိုင်ရှင်ဤဇနီးသည်ရုတ်တရက်ဇပွဲကိုတစ်ချက်ပုတ်လိုက်ပြီးရှင်တို့အလုံးသူတို့နောက်ကိုလိုက်မသွားပါနဲ့။ရှင်တို့ဘယ်သူမှမလိုက်ကြပါနဲ့။လိုက်တဲ့လူတည်ရမှာပဲ။ဗါလေမင်းကချူဖုံးထင်ကိုကြောက်နေရဟုတ်လား။ကျမချူဖုံးထင်ကိုကြောက်နေရမဟုတ်ဘူး။ချူဖုံးထင်လူတိုင်းသမားကိုကျမစေချိန်မကရှင်ပြန်ရဲတယ်။ဒါပေမဲ့ချူဖုံးထင်ရဲ့ဆေးရောင်အားကဟိုလူရဲ့လက်ညှိုးတစ်ချောင်းတောင်မမီဘူးရှင်။ဟိုလူဟုတ်လား။ဘာလဲ။မင်းကဟိုအရက်တောက်တဲ့လူကိုကြောက်နေရလား။ဟုတ်ပါတယ်။ကျမသူ့ကိုကြောက်တယ်။ပထမတော့ကကျမလေးသူ့ကိုတပ်ဖို့စိတ်ကူးထားသေးတယ်။ကံကောင်းပြီလို့ပေါ့။ကျမသူ့ဟာဘသူလဲဆိုတာချက်ချင်းမှတ်မိလိုက်လို့ပေါ့။နုမို့ရင်တော့အခုကျမသူ့မဆိုရင်စကားကိုဆက်မပြောဘဲပခုံးတစ်ချက်ကိုတွန်းပြလိုက်ပြီးမှကျမတင်နေလောက်ပြီသို့တော်လေသူမသည်နမိတ်မရှိနမားမရှိသောစကားကိုဆက်၍မပြောပြီပလူနှက်ကိုကင်ဆောင်ထားသောလူဤမျက်နှာမှာခက်ထံမှကြုံနေပြီဘာလဲကျုပ်ဘသူလဲဆိုတာခင်ဗျားတို့မြင်နေကြပြီလားရှင်ဘသူလဲဆိုတာကျမတို့သိပါတယ်လွန်ခဲ့တဲ့လတုန်းကလေမိစ္ဆာကိုင်းကစားသမားစွန်းတက်ကိုတက်ခဲ့တယ်မဟုတ်လားဒါတွေကိုကျမသိပါတယ်ရှင်ကျုပ်တိုင်းခွက်တစ်ခုထဲနဲ့တက်ခဲ့တဲ့လူဟာစွန်းတောက်တယောက်တည်းမကဘူးဗျာဟုတ်ပါလေရှင်။ကျန်တဲ့လူတွေကတော့တိုင်းခွက်တစ်ခွက်ထဲနဲ့နိုင်ချင်နိုင်ပဲ။သူ့ကတော့ရှင်မရှင်းနိုင်ဘူး။ဘာဖြစ်လို့ခင်ဗျဒီလိုအထင်တကြီးနဲ့ပြောနိုင်ရတာလဲ။လောကမှာဘသူမှသူ့ကိုတိုင်းခွက်တစ်ခွက်ထဲနဲ့တက်လို့မရဘူး။
ကျမမှတ်မိသလောက်ပြောရမယ်ဆိုရင်ဒီလူရဲ့တတ္တာမှာတစ်ခါမှအရှုံးမရှိခဲ့ဘူးလို့ထင်နေ။ပလူနဲ့ကန်ဆောင်ထားတော့လူမျက်နှာခွက်ကနေတစ်ချက်ပြတ်သွားပြီ။နေပေါင်း तू ကဘသူမို့လို့လဲ။ဆိုင်ရှင်ဇနီးတဲ့ဒီထိုလူကြီးအမိကိုထုတ်ဖော်ပြောပြလိုက်တယ်။သူမစကားကြားရတော့ခါအားလုံးဤမျက်နှာများပြတ်သွားကြတယ်။သူတို့အားလုံးဤပါးစပ်များသည်လည်းစိတ်စိတ်ပိတ်ထားလိုက်ကြလေတယ်။ဆိုင်ရှင်ဤစနီးတဲ့မိသည့်အမိကိုထုတ်ဖော်ပြောဆိုလိုက်ပါသည်။သူမပြောလိုက်သည့်နာမည်မှာဆွေတုံးလျူပင်ဖြစ်တယ်။မြေမာသောအုံရံ၊ထေဝါသောအဆောက်အဦ၊ကျဲဝန်းသောပန်းချံဆွေတုံးလျူသည့်ချူးဖောင်ထင်းကိုထိုချံဝင်းဤအနောက်ဘက်မှတကားငယ်တစ်ခုရှိသူခေါ်ဆောင်သွားတယ်။အဲ့ဒီနောက်အလောတကြီးလေတံဖြင့်ဒီမှာခဏဆောင်နေဘယ်မှမသွားနဲ့။အဲ့လိုမှားကြပြီးရင်တော့သူဟာဆိုရင်မြန်မာသောအုံနေရန်ပေါ်သူကြောတက်ကကြွေပြောက်သွားလေတော့တယ်ချူးပုံတင်အံအားတင်သွားတယ်သူသည်ဆွေတုံးလျူကိုတခါများမမြင်ဘူးမတွေ့ဘူးပါမိမိကိုခေါ်ဆောင်လာတော့သူမှာဆွေတုံးလျူဟုမသိပါဆွေတုံးလျူကလည်းသူ့ရဲ့မျက်နှာကိုအားအားရှိတိုင်းလူတကာကိုလိုက်ပြမနေပါချူးပုံတင်သည်ဘာကြောင့်မှမသိဆွေတုံးလျူကိုယုံယုံကြည်ကြည်ဖြင့်စောင့်နေလေတော့တယ်ညသည်ကောင်းဆောင်တော့မှလေးဖြစ်တယ်။မိုးဝဲများရက်တန့်သွားလိမ့်ပြီ။ချူးဖုံတင်ကြကြမဆောင်လိုက်ရပါ။တကားငယ်ပွင့်သွားပြီးစေကျော်တဲ့အိမ်ပေါ်နှစ်ယောက်ကမီးရင်ကိုစီဖြစ်သူ့ကိုကြိုဆိုကြတယ်။ခြံဝင်းအတွင်မှာပန်းဥယျင်လိုင်းကလေးအတိုင်းလျှောက်သွားရာမကြမီအခန်းငါးခဲများရှိသောအဆောက်အဦဤတကားဝါ၌ဆွေတုံးလျူပြုံ၍စောင့်ကြနေသည်ကိုတွေ့မြင်လိုက်ရတယ်။ဒီအိမ်ကခမည်းရဲ့အိမ်လား။သူ့ဤအမေကိုဆွေတုံးလျူမဖြေပါ။သို့တော်လေခင်ဗျာဒီမှာလေးလာတိတိအေးစီစီအပန်းဖြေနိုင်တဲ့နေရာပါ။အမှန်ပြောရရင်ခင်ဗျာနှစ်သက်ရင်တော့နေကျင်တဲ့လောက်နေလို့ရပါလေ။ဒါပေမဲ့ခင်ဗျာနေရာတစ်ခုမှာလေးလာထက်ကြအောင်မနေဘူးဆိုတာသုတ်သိထားပါရယ်။ကျုပ်ကဘာဖြစ်လို့ဒီမှာလေးလာလောက်နေရမှာလဲ။ခင်ဗျာဒီမှာရှိလိမ့်မယ်လို့ဘယ်သူမှသိမှာမဟုတ်ပဲ။ဒီမှာနေတဲ့အတွက်ဘယ်သူမှလာပြီးမနှောက်ယှက်နိုင်ပါဘူး။လေးလာကျော်သွားရင်တော့အခြေအနေကတမျိုးပြောင်းချင်ပြောင်းသွားမှာပါ။လူတယောက်ဟာအသက်တချောင်းပဲရှိတယ်။အသက်မရှိအရက်ကိုတောင်းနိုင်တော့မှမဟုတ်ဘူးဗျာ။ချူဖောင်ထင်းသည်အရက်ကိုငဲ့၍စတင်တောင်းနေလေတော့တယ်။သူ့၏အသေးနှလုံးမှာနှွေးနှွေးထွေးထွေးရှိလာလေတယ်။ကျုပ်ဟာတိုင်းလောကမှာအပေခံရတဲ့လူတယောက်ပါ။ဇရာလေးထောက်လာပြီ။ဒီနေ့ခင်ဗျားတော်မကဲကျုပ်သက်ရှင်နိုင်မှာမဟုတ်ဘူးဗျာ။ဒီကောင်းလေးကြောင့်ကျုပ်ကောင်းကောင်းသိပါရယ်။ကျုပ်ဟာမျော်လင့်ချက်လုံးဝမရှိတဲ့လူတယောက်ပါ။ခင်ဗျားဘာကြောင့်ကျုပ်ပေါ်ဒီလောက်တောင်းကောင်းနေရတာလဲ။ဘာကြောင့်မှမဟုတ်ပါဘူး။ကျုပ်ကအလုပ်တစ်ခုကိုလုပ်ရင်ဘာကြောင့်မှထည့်ပြီးစဉ်းစားတာမဟုတ်ဘူးဗျ။နေပါဦး။စားတောက်ဆိုင်ကလည်းမရဘူးလဲဆိုတာခင်ဗျားသိသလား။မသိဘူး။သူတို့ကဘာဖြစ်လို့ဒီလူတွေနဲ့တွဲဆောင်ခဲ့ကြရဲဆိုတာခင်ဗျားသိသလား။မသိပါဘူး။သိဖို့လည်းကြုံမကြိုးစားဘူး။လူရဲ့အုံနာကအရာရာကိုမစဉ်းစားနိုင်ဘူးဗျ။သူကိစ္စနဲ့သူရှိမှာပေါ့။ဆွေတုံးလူအဲ့လိုပြောလိုက်တော့ချူးဖောင်ထင်းကအံ့ဩစွာဖြင့်ဘာဖြစ်လို့ခင်ဗျားမကြိုးစားတာလဲ။ကျုပ်မခေါင်းခံရမယ့်အလုပ်တွေအလွန်များနေလို့ပါဗျာကိစ္စတိုင်းကိုခေါင်းနဲ့မထည့်နိုင်ဘူးဗျာလူတရာမှာရှိနေတဲ့ခေါင်းခဲစရာကိစ္စတွေကိုစဉ်းစားနေခေါင်းခိုက်ရုံမရှိမှာပေါ့ထားပါတော့လေဒါပေမဲ့စားတောက်ဆိုင်စံပြုတ်တောက်နေတဲ့လူတွေဟာထိတ်တီးကြီးစားလူတသမားတွေဆိုတာတော့ခင်ဗျားကိုသိစေချင်တယ်ဟုတ်လားဟုတ်တာပေါ့သူတို့ကိုမသိရင်ခက်မယ်သူတို့အခုလိုစူဝေးနေကြတယ်ဆိုတာကတော့အလွန်လှုပ်ဝက်တဲ့လုပ်ငန်းတစ်ခုကိုကျန်စီနေကြတာနဲ့တူတယ်ဒီလောက်တော့ကြော်လဲရိမ့်မိပါလေဗျာ။ကျုပ်ကဒီလောက်မတုံးပါဘူး။ဒါကြောင့်ခက်နေတာပေါ့။သူတို့ကလိုက်ပြီးတော့နှုတ်ပိတ်မှစိုးရင်ရတယ်ဗျာ။ဒါကိုကျုပ်သိပါလေဗျာ။ဒါပေမဲ့သူတို့ကကျုပ်ပေါ်ဒီလောက်ထိရိုင်းလိုက်မယ်မထင်ဘူးဗျာ။ဘာဖြစ်လို့လဲ။သူတို့ထဲကလူတစ်ယောက်ကကျုပ်ကိုမှတ်မိနေတယ်လို့ကျုပ်ထင်တယ်။ချူဖောက်တင်သည်တစ်ချိန်လုံးအရက်တောက်နေရမှာထိုစကားကိုကြားလိုက်ရတော့ကဆက်ကနေခေါင်းမော်လာပြီ။ဟုတ်ပြီ။ကျုပ်ကဘာဖြစ်လို့အသာတကြီးလွတ်လိုက်တယ်ဆိုတာအခုမှကျုပ်နားလည်လာပြီ။ဟုတ်ပြီဟုတ်ပြီ။သူ့ဤမေးမိန်သောမျက်လုံးအစုံသည်ရုတ်ချင်းဝင်လက်တောက်ပါလာတယ်။ပလူနဲ့ဟာဘသူ့ကိုမှချမ်းသာမပေးခဲ့ဘူး။ကျုပ်ကအခုလိုလွတ်လိုက်တာဘာကြောင့်လဲဆိုတာကျုပ်သဘောပေါက်ပြီ။ခင်ဗျဘသူလဲဆိုတာသူကသိနေတာကို။အမှန်ပြောရရင်ကျုပ်ကငက်နေတယ်ဗျ။ဒါကြောင့်သူတို့ခိုင်းတဲ့လက်ကိုလက်ခံမှုလာတာပါ။အခုတော့တိုင်းလောကမှာလူတိုင်းလေးစားရတဲ့ဆွေတုံးလူနဲ့မှလာတွေ့တာကိုကျုပ်တော့သိပြောပါပြီဗျာခင်ဗျမသိရသေးပါဘူးဗျာခင်ဗျမသိနိုင်ဘူးလို့ကျုပ်ပြောရပါတယ်ဒ
ဒါပေမဲ့ခင်ဗျားနာမှာကျုပ်အမြဲမနေနိုင်ဘူးကျုပ်ရဲ့မိတ်ဆွေတယောက်စီကိုတွားရအောင်မေ तू ကဘယ်မှာနေတာလဲအော် तू ကမြစ်တောင်ရိမ်မြုံဆိုတဲ့အင်္ဂလိပ်တစ်လုံးစီကိုရောက်နေတာဗျရက်20လောက်ရှိပြီလို့ထင်တယ် तू ကအဲ့ဒီအင်္ဂလိပ်မှာတစ်ချိန်လုံးခင်ဗျားကိုစောင့်နေရလားဟုတ်လိမ့်မယ်လို့ထင်တာပဲဟုတ်ပြီခင်ဗျားမိတ်ဆွေကအခက်ခဲနဲ့ရင်ဆိုင်နေလို့ခင်ဗျားသွားခဲ့မလို့မဟုတ်လားခင်ဗျားရဲ့အုံနောက်ကတော်တော်ကောင်းတာပဲဒီလောက်တော့ရပါသေးတယ်ဗျလူသားအိုလားညံကမအိုသေးပါဘူးဟုတ်ပါတယ်ဗျဒါကြောင့်အခုကျုပ်စကားပြောဖို့တခွမဲ့ကြံမာတော့တယ်ဘာများလေဗျနောက်မှတွေ့ကြတာပေါ့ဆွေတုံးလူကအဲ့လိုပြောလိုက်ချင်မှချူဖုံးထိန်ကိုနှင်ထုတ်ရမှာဟုတ်ပါသူ့တွင်သွားရန်ကိစ္စရှိပြီဖြစ်တယ်အဲ့ဒီစကားကိုပြောလိုက်ပြီးတဲ့နောက်ခြေလန်းလှန်လိုက်တယ်သို့တော်လေချူဖုံးထိန်ဤစကားတခွန်ကြောင့်သူ့ရဲ့ခြေလန်းတွေရတန့်သွားရတော့တယ်ခင်ဗျားတော့ကျုံလေးသွားမှာပဲခင်ဗျားအခုသွားတွေ့မဲ့မိတ်ဆွေဆိုတာမင်းချင်းဖြစ်ရမယ်လို့ကျုံသိပါတယ်ဗျာမင်းချင်းအတွက်သာဆိုရင်ခင်ဗျားမကိစ္စတွေဘလောက်ပဲအရေးကြီးနေချင်းနေထားပစ်ခဲ့ရမယ်မဟုတ်လားထားပြီးမဲ့ကျုံလေးလူတယောက်လိုက်ရှာရမယ်အဲ့ဒီလူဟာကျုံနဲ့ဘလူပတ်သက်နေတလေဆိုရင်ခင်ဗျားနဲ့မင်းချင်းတို့ပတ်သက်တာထက်အများကြီးတာတယ်ဗျာခင်ဗျားကျုံထက်တာတွေပြောရအောင်အဲ့ဒီလူကခင်ဗျားရဲ့ဆွေမျိုးဖြစ်နေလို့လားကျုံရဲ့သမီးပါသူ၏စကားကိုကြားလိုက်ရသောအခါဆွေတုံးလူ၏ခန္ဓာကိုယ်သည်တစ်ချက်တုန်ခါတော်တယ်။သူသည်မယုံကြည်နိုင်သောမျက်ဝန်းအဆုံဖြင့်"နေပါခင်ဗျာ၊ကိုသမီးဘယ်မှာရှိတယ်ဆိုတာတကယ်မသိဘူးပေါ့။ဟုတ်ပါတယ်။ကျုပ်သမီးဘယ်မှာလဲဆိုတာကျုပ်မသိဘူး။ဒါပေမဲ့ကျုပ်မှာသမီးတယောက်ပဲရှိတယ်လေ။ဒါကြောင့်ကျုပ်လိုက်ရှာနေရတာပေါ့။ခင်ဗျာမတော်လေးဖြစ်ပါတယ်။ဘာဖြစ်လို့လဲ။ခင်ဗျာအခုပဲကျုပ်ကယ်ခဲ့တယ်လေ။ဒါကြောင့်ခင်ဗျာရဲ့အသက်ထိဆုံးသွားမှာကိုမလို့လားဘူး။"နောက်ပြီးခင်ဗျသမီးဘယ်မှာရှိတယ်မှမသိဘဲနဲ့ခင်ဗျတော့ရှာလို့လွယ်ပါမလားကျုပ်သမီးပဲဗျဘယ်မှာရှိတယ်ဆိုတာကမသိတာရှာဖို့တော့လွယ်ပါတယ်ဒါတိုင်းလောကလေရှာဖို့လွယ်တယ်ဆိုရင်ကျုပ်ကိုနီးလန်းတာပြောလိုက်ပါကျုပ်ရှာပေးပါမယ်ကျုပ်မှမတွေ့ရင်တော့ခင်ဗျထိုင်နေခင်ဗျကံပေါ့ချူဖောင်းထင်ရဲ့မျက်လုံးအစုံဝင်းလက်တောက်ပါသွားပြီးရုပ်တရက်ရင်းဘက်ကြားသို့လက်ထိုးနိုင်လိုက်တယ်အဲ့ဒီခါပဝါဖြူတစ်ထည်ပါလာလေတယ်ရှခင်ကဖြူဖွေးခဲ့ရန်ရှိသောလက်ကင်ပွားလေးသည်ဝါကြံ့ကြံ့အယောင်များပင်ဖြစ်လို့နေတယ်။ထိုလက်ကင်ပွားပေါ်မှာအနီရောင်ပူးချီမြင်ဖြင့်သိငဲ့ရုပ်တစ်ခုကိုထူထားတယ်။သူ့မိကသူ့ကိုမမွေးခင်မှာပဲကျုံနဲ့ကွဲသွားတယ်။တမီးရဲ့လေးပင်မှာမွေးကြတယ်။ဒီလိုသိငဲ့ပုံပါလာတယ်လို့ကြားတယ်။အခုဆိုရင်အသက်18နှစ်လောက်ရှိသွားပြီ။သူ့ဘယ်မှာရှိတယ်ဆိုတာကျော့အခုထိစုံစမ်းလို့မရသေးပါဘူးဗျာ။ပဝါဖြူတစ်ထည်မွေးကလေးကပါလာသည့်တိတ်ငက်ပုံတံအမတ်သားရင်းအမတ်သားမှလည်းအမျိုးသမီးတယောက်ဤလဲပင်၌ရှိတယ်။အသက်18နှစ်ခန့်ရှိသောမိန်းကလေးဤလဲပင်ကိုအများအပြားအင်ကြီးကော်လန်များကဖုံးထားတဲ့အတွက်တွေ့ရှိနိုင်ရန်အလွန်ပင်ခက်ခဲလာတယ်။ဒါကြောင့်ဆွေတုံးလေးကိုတက်ပြင်းကိုချလိုက်မိတယ်။ဒီကိစ္စဟာအလွန်ခက်ခဲတဲ့ကိစ္စတစ်ခုဆိုတာကြုံနားလေပါလိမ့်ဗျာ။ဒါပေမဲ့ခင်ဗျားမှာတော့ခက်ခဲတဲ့ကိစ္စဆိုတာလုံးဝမရှိဘူး။ခင်ဗျားကျုပ်ကတိတ်ငက်ဖမ်းပေးမယ်လို့သာပြောလိုက်ပါဗျာအခုကလေလေးကတိတ်ငက်ကိုဖမ်းရတယ်လို့မျိုးပါပဲဗျာယခုဆွေတုံးလူစိုးရိမ်မကင်းဖြစ်နေသေးမှာကောင်းကင်ဘော်ကတိတ်ငက်မဟုတ်ပါလူသူမနီတောနဲ့ကြီးတစ်ခုတည်းတွင်အင်္ဂလိပ်တစ်လုံးရှိလို့နေတယ်ထိုအင်္ဂလိပ်တဲ့တွင်ပုံအောင်နေသောလူတယောက်ရှိတယ်ထိုလူအတွက်စိုးရိမ်ပူပန်နေရတယ်တစ်ချိန်တုန်းကဟုဆိုခြင်းတက်သူနဲ့မင်းချင်းတို့အသက်18နှစ်လောက်တုန်းကဟုပြောလျင်ပူ၍မှန်ပြီ။သူတို့သည်တောနဲ့ကြီးတစ်ခုတွင်အင်္ဂလိပ်တစ်လုံးကိုတိစောက်ခဲ့ကြတယ်။သူစဉ်ကအမဲလိုက်ရန်အတွက်အဲ့ဒီအင်္ဂလိပ်ကိုစလုပ်ထားခြင်းပင်မင်းချင်းကဒီအင်္ဂလိပ်ကိုတောရင်းအင်္ဂလိပ်လို့ခေါ်ရင်ကောင်းမလား။မကောင်းဘူး။ဘာဖြစ်လို့လဲ။ဘာဖြစ်လို့လဲဆိုတော့ငါတို့နှစ်ယောက်ရဲ့အညီကိုလိုချစ်ခင်တဲ့မေတ္တာကိုပေါ်ပြထားလို့ဒီအင်္ဂလိပ်ကိုမေတ္တာရင်းမြုံအင်္ဂလိပ်လို့ပဲခေါ်ရမယ်။မေတ္တာရင်မြုံအင်္ဂလိပ်ဟုတ်လားဟုတ်တယ်မေတ္တာရင်မြုံအင်္ဂလိပ်လို့ပဲခေါ်မယ်ကျုပ်တို့တွေတနေ့နေ့တစ်ချိန်ချင်းဒုက္ခရောက်လာရင်ဒီအင်္ဂလိပ်ထဲမှာပုံအောင်ပြီးလာနေလို့ရတယ်ဤနေရာသို့မကြမကြလာရောက်၍တွေ့ဆုံပြီးရှေ့ဖြစ်နောင်ချောင်းများကိုတတိယဖွဲ့ရပြောဆိုစားတောက်ခဲ့တယ်နောက်ဆုံးအချိန်တွေ့ဆုံပြီးလူချင်းခွဲမီလှုပ်တဲ့အခါတွင်မင်းချင်းကကျုပ်တို့ဘေးရနေရတခုခုနဲ့ရင်ဆိုင်တွေ့ရှိတဲ့အခါမှာဒီနေရာကိုလာပြီးပုံမယ်ဘသူပဲဖြစ်ဖြစ်ဒီနေရာကိုအကြောင်းရှိလို့လာပုံနေကျန်တဲ့လူတစ်ယောက်ကလာပြီးကေတင်ကူညီရမယ်တကယ်လို့ကျုပ်ကအရေးကြောင့်လို့ဒီကိုရောက်လာရင်မင်းရောက်လာမယ့်နေရာတွေမှာမေတ္တာရင်းမြုံအင်္ဂလိပ်လိုအမှန်သားရေးထားမယ်
မင်းဟာအမတ်သားကိုတွေ့လိုက်တဲ့ဆိုရင်ဒီနေရာကိုချက်ချင်းလာခဲ့ရမယ်။ငါလည်းဒီလိုရေးထားခဲ့ရင်ငါ့အတွက်တိတ်ပြီးအရေးကြီးတယ်လို့မှတ်သားထားပြီးပါ။နောက်ကျရင်တော့ငါ့အတွက်ခေါင်းမဲဝင်လာပြီးတော့။ဤကမင်းချင်းနောက်ဆုံးပြောခဲ့သည့်စကားပေတည်။ဆွေတုံးလူသည်မြစ်တောင်ရိပ်မြောင်းအင်္ဂလိပ်ဟူသောစလုံးများကိုတွေ့ခဲ့ရတယ်။ဤစလုံးများကိုမိသူရှင်းမင်းနေမင်းချင်းမှတပါမိသူများမရေးသားနိုင်ပါချေ။ရှိမှတ်တာကိုတွေ့ခဲ့တော့ကစလုံးများပင်ပျက်စီးနေပြီအတွေ့အကြုံရမင်းချင်းကထိုစာကိုရေးခဲ့သည်မှာအနည်းဆုံး15ရက်မြောက်ရက်20ခန့်မြောက်ကြာလိမ့်ပြီရက်ပေါင်း20ဆိုသောအချိန်သည်တူတောင်းလာသောအချိန်မဟုတ်ပါမင်းချင်းမှာမိသည့်အနေအမျိုးနဲ့ရင်ဆိုင်နေရပါလေယခုလောက်ဆိုရင်မင်းချင်းတယောက်အသက်ရှင်လျက်မှရှိနေပါအောင်နီလောမင်းချင်းမတည်သေးပါဆွေတုံးလျူမှမူသောတာထွက်လုံ၍အသက်တေလူမျိုးပါဖြစ်သွားရသည်။မင်းချင်းကိုမြင်လိုက်ရသောအခါသူသည်ရုတ်တရက်ကြောင်သွားသည်။အဘေကြောင့်ဆိုသောမင်းချင်းသည်အနေရတစုံတရာမရှိသောကြောင့်ပင်နေရသည်ရခိုင်နေရအတိုင်းဖြစ်တဲ့ရှိရှိသမျှအရာဝတ္ထုများသည်ပြောင်းလဲခြင်းမရှိပါ။သို့တော်လည်းအင်္ဂလိပ်မှမူအကြီးအကျယ်ပြောင်းလဲသွားပြီးအပြင်ပုံသဏ္ဍာန်မှာပြောင်းလဲသွားခြင်းမရှိတော့လေအတွင်းအပြင်အစင်မှာလုံးဝပြောင်းလဲသွားခဲ့ပြီ။ဤမြစ်တောင်ရိပ်မြောင်းအင်္ဂလိပ်တွင်အမန်တကယ်ရှိသင့်ရှိတိုက်သောအရာဝတ္ထုမှာဟောင်းနွမ်းနေသောစပွဲတစ်လုံးဆုတ်ချနေသောဖျားနှချံအရာသာကောင်းမွန်ခြင်းမရှိသည့်အရက်အိုးတစ်လုံးနှင့်မင်းချင်းတစ်ယောက်ထဲသာရှိသင့်နေယခုမှမူမြစ်တောင်ရိပ်မြောင်းအင်္ဂလိပ်သည်နတ်ဗိမာန်တစ်ခုနှင့်ပင်တူနေသေးတယ်အလွန်ညံသောအရက်ဦးသည်အကောင်ဆုံးအရက်များဖြင့်ပြည့်နေသောအရက်ဦးဖြစ်တော်ရယ်ပို၍ထူချသည်မှာရှုပ်ပွားနေသောစပင်များမုတ်စိတ်ပရပြေညစ်ထီသောအင်ဂျီများဝစ်ဆင်ထားသောမင်းကျင်းဤနဘေးတွင်နှစ်သမီးလေးယောက်ရှိနေသည်မဟုတ်ပါလားထိုမင်းကလေးများမှာစေကျော်တဲ့အွေများဖြစ်ပြီးယောက်ျားသားများငင်းငိုင်သွားစေသောအလားပိုင်ရှင်များဖြစ်နေတယ်မင်းချင်းသည်အဘဲကြောင့်ယခုကဲ့သို့အပြောင်းလဲကြီးပြောင်းလဲသွားရပါသည်။ဆွေတုံးလျူစဉ်းစား၍မရပါယခုချိန်ထိအခြေအနေရရက်ကိုလည်းသူနားမလည်နိုင်သေးပါ။မင်းချင်းကဆွေတုံးလျူကိုအတန်ကြာစိုက်ကြည့်နေပြီ။ဟေးမင်းကဘယ်လိုဖြစ်သွားရတာလဲကြီးပုံကထူးထူးခြားခြားနေ။မင်းကဘယ်တော့ကအခုလိုစိန်နဲ့နေတတ်တာလေးကွာကြည့်စမ်းငါတော့မသိလိုက်ဘူးပြောင်းလဲလိုက်ပုံများကွာ။ဘာလဲမင်းကတော့စိန်မခံချင်လို့လားအခုလိုငါမှာအကောင်းဆုံးအရာလေးရှိတယ်။လှပတဲ့မင်းကလေးတွေလည်းရထားတယ်။ဒီလိုခါမျိုးမှာမင်းလိုတငယ်ချင်းတယောက်ကိုမိထားလို့တင့်တော်ပါမလားကွာ။ငါလိုတငယ်ချင်းကောင်းတယောက်ရထားတာမင်းတော်တိတ်ကံကောင်းနေမဟုတ်လား။ဟုတ်ပါရဲ့ကွာအမှန်ဘူးလို့ငါမပြောပါဘူး။အဲလိုပြောလိုက်ပြီးဆွေတုံးလူသည်အာပါတရရှီမောလိုက်တယ်။ဝိုင်းဆက်သောမျက်လုံးအစံကိုပိုင်ဆိုင်ထားသည့်မင်းကလေးကမင်းချင်းကသူ့ရဲ့စိတ်ဆိုင်တွေကိုအတူခံစားဖို့အတွက်ရှင့်ကိုလိန်ခေါ်မိတာကိုရှင်ကအပြစ်မတင်သင့်ဘူးရှင်စိတ်မဆိုးပါဘူးဗျာမင်းနာမည်ဘယ်လိုခေါ်တလဲဟောဒီအချက်ကိုတောက်ပြီးတော့ကျွန်မပြောပြပါမယ်ဘယ်နဲ့လဲမင်းကတကယ်ပြောတာလားဒါဆိုရင်တော့ကျုပ်ကဒီအရက်ကိုစိတ်ကပြန်အောင်တောက်လိုက်အောင်မယ်သူသည်မင်းကလေးကံပေးသည့်အရက်ခွက်ကိုယူဖို့လက်လန်းလိုက်တယ်သို့တော်လေသူသည်အရက်ခွက်ကိုလမ်းယူခြင်းမဟုတ်ပါသူမ၏ဖြူဖွေးနှုတ်ဤသောလက်ကလေးကိုစုပ်ကန်လိုက်ခြင်းပင်ရှင့်ဟာလေတတော်ဆိုးတဲ့လူကြီးပဲကျုပ်ဘလောက်ဆိုးတယ်ဆိုတာမင်းတွေးထင်ထားတဲ့ဆယ်စားတာလိမ့်မယ်ဆိုတာကျုပ်ပြောရတယ်ရုတ်တရက်အယိုးကျိုးသွားသောအတန်ဖြစ်တယ်ထို့မင်းကလေးဤလက်တစ်ဖက်သည်လက်ကဝင်နေရာမှကျိုးသွားလေတယ်သူမရဲ့လက်ထဲမှကင်ထားသောအရက်ခွက်ကိုဆွေတုံးလူကယူလိုက်ပြီးအနည်းရှိရန်နေသောမင်းကလေးတယောက်ဤခါးစီသို့ပြက်လွတ်လိုက်တယ်သူမ၏လက်ညှိုးမှာဆွတ်ထားသောဗရံများလက်ဆွေကိုလည်းဆွေတုံးလူကချွတ်ယူလိုက်ပြီးသူ၏လက်ကလေးနှင့်လက်မဖြင့်ထောက်လိုက်ရာအခြားမင်းကလေးတယောက်၏ပခုံးပေါ်မှသွေးကြောတနေရာသို့ထိမှန်သွားလေတယ်။ဝိုင်းဆက်သောမျက်လုံးအစုံနှင့်မင်းကလေးသည်နာကျင်သောဝေဒနာခံစားရင်းရှင်းသူအော်လိုက်မိတော်တယ်။ဆွေတုံးလူ၏လှုပ်ရှားမှုမှလျင်မြန်လှပြီးအလုံးအလေးအငိုက်မိသွားတော်တယ်။မင်းကလေးလေးယောက်အနက်၃ယောက်မှမလုတ်နိုင်တော့ပဲအံ့ဩထိတ်လန့်နေကြလိတော့တယ်။သူမတို့လေးယောက်အနက်မင်းချင်းနဲ့အနီးဆုံးရှိနေသောအငယ်စောမင်းကလေးကဓာငယ်တစ်လက်ကိုဆွဲထုတ်လိုက်ပြီးမင်းချင်း၏လက်ပင်ကိုထောက်ထားလိုက်တယ်။သူမဟာဆိုရင်လေးယောက်အနက်ဆွဲဆောင်မှုရှိသောမင်းကလေးတယောက်ပင်ချီးကျူးပါလေဆွေတုံးလူ။ကျမတို့အကြံကိုရှင်ကဘလို့လုတ်သိလိုက်တဲ့ဆိုတာအံ့ဩပါရှင်။ဒါပေမဲ့ရှင်ကထက်ပြီးတော့အလှူရှားလိုက်မယ်ဆိုရင်တော့ရှင်ရဲ့လက်ပင်ကိုထိုးပေါက်လိုက်မှာပဲ။
ဆွေတုံးလေးဦးမမဘာမှမဖြစ်သလိုအေးတီအေးဆက်ဖြစ်ထိုင်လျက်ရှိနေတယ်။အဲ့ဒီနောက်ကျုပ်ကမင်းကိုတားမယ်များမှတ်နေသလား။ဘာဖြစ်လို့တားရမှာလဲ။ကျုပ်တားနာတာမဟုတ်ဘူး။မင်းကြိုက်တယ်လို့လုပ်နိုင်ပါတယ်။မင်းချင်းမနေနိုင်တော့ပဲ။ဟဲ့ကောင်မင်းမှလူစိတ်ရှိသေးရဲ့လား။မင်းလိုတငယ်ချင်းကိုဒီတစ်ခါပဲမြင်ဘူးတယ်။တကယ်ကောင်ကွာ။ဝက်လူစိတ်မျိုးရှိတယ်ကောင်။ဟုတ်တယ်။ငါလိုတငယ်ချင်းမျိုးကအလွန်ရှားပါးတယ်ကွာ။တစ်ခါတလေတွေ့ဖို့တောင်မလွယ်ပါဘူး။အခုမင်းတွေးထိုက်ရတာမင်းရဲ့ကုသိုလ်ထူးလူပဲကွာခုံယူစမ်းပါကွာတဖက်လူကြီးလေပင်ကိုဖောက်ရန်တကယ်ကဲလုံနေသောမိန်းကလေးကထိတ်ထိတ်လန့်လန့်ဖြစ်လာတယ်။ဆွေတုံးလူကြီးနှုတ်မှသူတခုခုလုံမည်ဟုပြောနေခြင်းမဟုတ်ပါ။သူသည်မိသည့်အခါမှရင်းခဲ့သူချင်းချောက်စကားမျိုးပြောသည်မဟုတ်ပါ။သို့တော်လည်းသူကိုယ်တိုင်နားလေသဘောပေါက်စေရန်တော့သူပြုလုပ်နိုင်သောနည်းများရှိနေသည်မဟုတ်ပါလား။အယောင်တဖိတ်ဖိတ်တောက်နေသောဓာငယ်သည်မင်းချင်း၏လေပင်၌ထောက်ထားလျက်ပင်ဆွေတုံးလူအေးအေးဆေးဆေးပင်ပြောလိုက်တယ်။သူ့ရဲ့လေပင်ဖောက်ဖို့တိုက်ပြီးတော့အရေးတကြီးမလုပ်ဘူးဆိုရင်တော့ကျုံလည်းအေးဆေးဆေးပဲနေမှာပဲ။ဝမ်းနေတာကဒီရက်တွေမှာကျုံကအရေးတောက်လို့မရဘူး။တောက်မိရင်တော့ကျုံရဲ့တငယ်ချင်းမင်းချင်းလိုခွန်အားချိနေတော့မှာပဲ။မင်းကဒီကိစ္စကိုတမျိုးတစ်ပုံဖြစ်သွားစေချင်တော့ကျုံမှဖြည့်ရှင်းဖို့အကြံတစ်ခုရှိတယ်။ဘလို့ဖြည့်ရှင်းပါလဲ။ဒီမင်းချင်းဆိုတဲ့လူကိုကြောက်ခေါ်သွားဖို့သဘောတူရမယ်။ကြောက်သွားပြီးရင်တော့မင်းတို့လည်းသွားချင်ရသွားနိုင်တယ်။ကြောက်မင်းတို့ဒုက္ခမပေးဘူး။ဘယ်နဲ့လဲ။ကောင်းပြီ။ရှင့်ကိုကျမရှောင်ကြည့်တယ်။ကျမသဘောတူတယ်။လက်ကဝက်မှာစား၍အယိုးကျိုးသွားတော့မင်းကလေးကဆူးရှာတော့လေးတန်းဖြစ်။ရှင်ကကျမတို့ကြံကိုဘယ်လိုရိုက်စားမိသွားတာလဲ။ဆွေတုံးလေးတို့အရက်တစ်ခွက်ကိုငှက်လိုက်ပြီ။မင်းကဒီအရက်ကိုတောက်ပြီးကြောက်ပြောပြမယ်။မင်းကလေးတီအရက်ခွက်ကိုလမ်းယူခြင်းမရှိပါအဘဲကြောင့်ဆိုတော့အရက်ကိုတောက်လိုက်လျင်သူမမိတို့ခံစားရမည်ကိုသိတော့ကြောင်းပင်ဒါအပြင်ဆွေတုံးလူကသူမတို့၏အကြံစီများကိုအဘဲကြောင့်သိရှိသွားသည်ကိုမိသူမမသိနိုင်ပါတော့ချေကြီးမားသောတောင်တန်းစည်းစဲနေသောရေတကွန်ကံရည်တီကြည်လင်အေးမြလှပေးတယ်မင်းချင်း၏ခန္ဓာကိုယ်ပေါ်၌ငွေကြီးချမ်းသာသောလူဒန်းစားများဝစ်ဆောင်လေးရှိသောအဖိုးတန်ဝစ်စားများဝစ်ဆင်ထားသည်။ထူးဆန်းသည်မှာထိုဝစ်စားများကိုဝစ်လျက်နှင့်တကူလုံးရေကန်တဲ့၌စိန်နေခြင်းပင်။ဆေးဤအာနိသင်ကိုအမြန်ဆုံးပြေဖြောက်သွားစေရန်ဤနည်းကိုအသုံးပြုရမည်ဟုဆွေတုံးလူကအခိုင်အမာပြောဆိုထားတဲ့အတွက်မင်းချင်းကမတတ်နိုင်ပေယခုကဲ့သို့ရေကန်တဲ့၌တကူလုံးစိန်ထားခြင်းပင်။နေပေါင်းမင်းလိုညံကောင်းတဲ့ပညာရှင်ကြီးကိုဟိုမင်းကလေးလျောက်ကဘလို့အနိုင်ယူခဲ့တာလဲ။အေးငါဒီမီးခွန်းကိုမင်းမေးမှမေးပါမလားလို့စိုးရိမ်နေတာ။တော်ပါသေးရဲ့ကွာ။ငါမီးတဲ့မီးခွန်းကိုပဲမင်းဖြေရမယ်။ကျန်တဲ့စကားကိုနောက်မှပြော။သူတို့ကမင်းကလေးတွေမှုကျုပ်ကအရှုံးပေးလိုက်တာပါ။မင်းရှုံးပေးလိုက်တဲ့မင်းကလေးတွေကဘလောက်ကောက်ကျစ်စွန်းလိုက်တဲ့ဆိုတော့မင်းမတွေးမိဘူးလား။တွေးမိတာပဲ။သူတို့နေရာမှာယောက်ျားလေးယောက်သားဆိုရင်လေကျုပ်ရှုံးပေးပါမလား။မင်းပြောတာတဘာဝကြပါလေ။ဒီလောက်ချစ်စရာကောင်းတဲ့မင်းကလေးလေးယောက်ကိုတွေ့လိုက်ရတော့တတိပီးတဲ့အရက်ထဲမှာအစိတ်ရှိရဲဆိုတာသိထားတာတော့ကျုပ်ကတောက်မှာပဲ။ခက်တာသူတို့ပေးတဲ့အရက်ကိုလည်းတောက်လိုက်ရောခွန်အားလုံးဝမရှိတော့ဘူးကွာ။ငါဘာမှမလုပ်နိုင်တော့ဘူး။နေပါဦး။မင်းခွန်အားမရှိတော့ဘူးဆိုတာကိုထားတော့ဒီမြစ်တာရဲ့မျိုးအင်္ဂလိပ်ကိုမင်းကဘယ်လိုရောက်လာတာတော့။သူတို့ကကျုပ်ကပိုခိုင်းရတာပေါ့။ဒီလိုကြတော့လေသူတို့ကမင်းရဲ့စကားကိုနားထောင်သွားပဲကွာ။ငါစကားကိုနားထောင်လို့ဒီအင်္ဂလိပ်စီကိုပို့ပေးတာမဟုတ်ဘူးမင်းကြောင့်ပို့ပေးတာငါကြောင့်ဟုတ်လားဟုတ်တယ်သူတို့ရဲ့ပြစ်မှတ်ကငါမှမဟုတ်တာမင်းကိုသူတို့ကလိုက်ရှာနေတာကွာသူတို့ကငါ့ကိုလိုချင်လို့မဟုတ်ဘူးမင်းကိုလိုချင်တာယခုကဆွေတုံးလီကိုအချိန်နေအရရက်ကိုသဘောပေါက်သွားပြီအခုမှပဲမင်းဟာတငယ်ချင်းကောင်းပီးသားတယ်ဆိုတာကြောက်သေးတော့တယ်ဘယ်နဲ့ကွာကိုထုတ်ခါကိုသူများပေါ်ပုံချဖို့တိုက်တော်တဲ့လူတစ်ယောက်ပဲဒီလိုဆိုလို့လေမင်းပြောတာကတဘာဝစနေပြန်ရော။ဘာဖြစ်လို့မင်းပြောတဲ့စကားလုံးတွေဒီလောက်တဘာဝစနေရတာလဲ။သူတို့အခုလို့မင်းကိုခေါ်ပြီးအရက်တိုက်တာပြုစုတာမင်းကိုကြိုက်လို့ချက်လို့စေတနာတွေရှိလို့ပါလို့မင်းကဘာဖြစ်လို့မပြောတာလဲ။ဒါငါခုထိစဉ်းစားလို့မရသေးပါဘူးကွာ။အခုအလွန်ရေးကြီးတဲ့ကိစ္စတစ်ခုရှိနေတယ်။ငါမလုပ်ရင်မဖြစ်ဘူး။ဒီကိစ္စနဲ့ပတ်သက်ပြီးတိုင်းသမားဘယ်လောက်အသက်သေးဆုံးရမလဲဆိုတာငါမခံမနိုင်တော့မှဖြစ်ပြီကွာ။မင်းကကြီးကြီးကျယ်ကျယ်တွေဘာလို့လုပ်မလို့လဲ။မင်းချင်းဒီဘေးဘီဝေယာကိုတစ်ချက်ကြည့်လိုက်ပြီးငါမိတ်ဆွေတယောက်ရဲ့သမီးကိုလူတယောက်နဲ့လက်ထပ်ဖို့လိုက်ဖို့မလိုကွာအဲ့ဒါပဲဆွေတုံးလီကိုအလွန်ဒေါသထွက်သွားတယ်မင်းချင်းဤမျက်နှာကိုလက်သေးနဲ့မထိုးမိအောင်စိတ်ကိုမနှဲထိန်ချုပ်ထားရတယ်တတို့သမီးတယောက်ကိုတတို့သားထံသို့လိုက်ဖို့ဒီကိစ္စမှာမဟာကိစ္စတည်းရဲ့ဖြစ်သည်လို့အလွန်ကြီးကျယ်သည့်ကိစ္စပါမင်းကဒီကိစ္စကို
ရေးကြည့်ခွင့်ချက်လုပ်နေမလွန်လွန်းဘူးလားမလွန်ဘူးကွာပြောစမ်းမောင်မင်းရဲ့မာကိစ္စကြီးကိုကျုပ်မိတ်ဆွေဘသူလဲဆိုတာမင်းသိကျုပ်အပြောမလွန်ဘူးဆိုတာမင်းသိမှာပါမင်းမိတ်ဆွေဘသူမှုလို့လဲသူဘသူလဲဆိုတာအခုငါပြောမပြနိုင်သေးဘူးကွာတခုတော့ရှိတယ်သူ့ရဲ့သမီးဟာကြော်ကြားတဲ့မိမချော့တယောက်ပဲနောက်ပြီးဘရင်ကမွေးစားတဲ့သမီးတော်ဖြစ်တယ်ဆိုတာပဲပြောပြနိုင်မယ်မင်းကအဲ့ဒီမင်းသမီးကိုဘသူစီသွားပို့မှာလဲပြောရရင်တော့သူလဲမင်းလူပဲကြော်ကြားတဲ့တိုင်းပညာရှင်တယောက်ပဲကွာတယ်ရှာရှိတဲ့ကောင်ပဲပြောမအောင်ပြောစမ်းပါချင်းကျူစင်ဆွေတောင်းလူရဲ့မျက်နှာခွက်ခနဲပြတ်သွားတယ်တိုင်းလောကသားတွေကဒီကိစ္စကိုသဘောမတူကြဘူးကွာဒါကြောင့်လဲမင်းသမီးနဲ့အိမ်တော်တိုင်းကိုယ်တိုင်ကငါ့ကိုပို့ပေးဖို့လာပြီးအကူအညီတောင်းတာပေါ့ကဲကိစ္စအရေးကြီးပြီဆိုတော့မင်းလက်ခံပြီလားမင်းပြောတဲ့ကိစ္စစိတ်ဝင်စားစရာကောင်းလာပြီကွာဒါတက်စိတ်ဝင်စားစရာကောင်းတာတိုင်းလောကသားအားလုံးလူလူကချင်းကျူစင်ကိုရုတ်တရက်တိတ်ဆုံးသွားပါစေလို့ဆုတောင်းနေကြတယ်ဆွေတုံးလူဦးမျက်လုံးအစုံဝင်းလက်တောက်ပါလာတယ်ဒါကြောင့်သူ့အမျိုးသမီးကလူတွေကိုဖိတ်ခေါ်လိုက်တာကိုအမျိုးသမီးဆိုတာဘယ်သူလဲဟိုလူတွေဆိုတာကောဘယ်သူတွေလဲဟိုအမျိုးသမီးဆိုတာစားတောက်ဆိုင်ပိုင်ရှင်ရဲ့ဇနီးကွာဟိုလူတွေဆိုတာကဟိုညာကစားတောက်ဆိုင်ကိုရောက်လာပြီးစံပြုတ်တောက်တဲ့လူတွေသူတို့ကိုစားတောက်ဆိုင်ကဖိတ်ခေါ်လိုက်တာပဲမင်းပါရီပြောနေရတယ်ဒီမျိုးသမီးကမင်းနဲ့ဘယ်လိုပတ်သက်နေရလဲသူကစားတောက်ဆိုင်ဖွင့်ထားတယ်ဟုတ်လားဟုတ်တယ်ဒါပေမဲ့ဒီမျိုးသမီးကငါနဲ့မပတ်သက်ဘူးကွာလူတယောက်နဲ့တော့ပတ်သက်နေတယ်ဘယ်သူနဲ့ပတ်သက်နေရလဲမင်းနဲ့မင်းချင်းဤပါဇက်အန်အော်လွန်တဲ့အတွက်ပိတ်သွားတယ်အချိန်တော်ကြာမှမင်းပြောနေတဲ့အမျိုးသမီးကလုံမီမဟုတ်လားတိုက်ဟုတ်တာပေါ့မင်းကတောင်းပန်ပါလေကွာငါဘယ်မှာရှိရဲဆိုတော့သူ့ကိုပြောမပြပါနဲ့မင်းကမင်းပြိုတိုင်းကြိုက်တဲ့နှင်းစီခိုင်လူများထင်နေသလား तू ကဘာဖြစ်လို့မင်းကိုလိုက်ရှာရတာလဲကွာဟောဗျာဒါဖြစ် तू ကဘသူ့ကိုလိုက်ရှာနေရလဲ तू ကဘယ်နှစ်ယောက်ရှာမယ်ဆိုတာကျွန်မသိရပါမယ်လောလောဆယ်တော့လူ3ယောက်လောက်တော့ရှာထားမယ်ယောက်သား3ယောက်တောင်ရှာရတယ်ဆိုတာလွန်တာပေါ့အဲ့ဒီ3ယောက်ကဘသူလဲကွာကျုပ်ကလူနှစ်ယောက်ကိုပဲသိတယ်။တယောက်ကရှံငွေတသိန်းပေးရတဲ့ဝေဒနာရှင်လူသက်သမား။ကြံတယောက်ကရှံငွေတသိန်းပေးရတဲ့ပလွေနှံကွာ။ငါသိတဲ့လောက်တော့လုံမိမှာတလောက်များတဲ့ငွေမရှိဘူးကွာ။ဟုတ်တယ်ဒါပေမဲ့သူ့အတွက်တော့ဟုတ်မယ်မထင်ဘူး။မင်းဆိုလိုတာကတယောက်ယောက်ကသူ့ကိုခိုင်းနေဆိုပါတော့ဖြစ်နိုင်တယ်။ဖြစ်နိုင်မယ်မထင်ဘူးကွာ။မင်းကဘာဖြစ်လို့ပြောနိုင်တာလဲ။ကျုပ်ကလုံမိကိုဘာဖြစ်လို့နှစ်သက်တယ်ဆိုတာကိုကောသိလား။မသိဘူးသူ့မှာမင်းနဲ့တူတဲ့အချက်တွေအများကြီးရှိတယ်တခါတရံ तू ဟာတိတ်ပြီးပါနေတယ်တခါတရံတော့တိတ်ပြီးအားတယ်သူ့မှာတည်ကျမ်းတဲ့လူတွေအများကြီးရှိတယ်နောက်ပြီးသူများကိစ္စတွေကိုမစီမဆိုင်ပဲဝင်ရှုပ်တာတွေလည်းအများကြီးပဲကွာအဲ့ဒါငါနဲ့ပါဆိုင်လို့လေကွာဟာဆိုင်တာပေါ့ကွာမင်းလည်းအဲ့လိုပဲမဟုတ်လားလုံမီကအလွန်ကောင်းပါတယ်ဆိုတာလေမင်းသိတယ်မဟုတ်လားဒါကြောင့် तू ဟာသူများခိုက်တာလုပ်ပေးပါမလားဒါကတော့ကွာ तू ဟာရွှေမင်းသမီးတယောက်ကိုဘာမှမဟုတ်တဲ့လူတယောက်နဲ့လက်မထက်စေချင်လို့ဖြစ်မှာပေါ့ကဲကဲတို့သွားကြရအောင်ဘယ်ကိုသွားရမှာလဲကွာဘယ်ကိုသွားရမှာလဲရွှေမင်းသမီးရဲ့အဖေစီကိုပေါ့ငါဘာဖြစ်လို့သွားရမှာလဲငါရဲ့အသက်ကိုကာကွယ်ပေးဖို့ပေါ့ငါမင်းရဲ့အသက်ကိုကာကွယ်ပေးရမယ်ဟုတ်လားဟုတ်တယ်ဒါမှမဟုတ်ရင်တော့ငါလမ်းတဝက်မှာပဲတည်သွားနိုင်တယ်နောက်ပြီးမင်းကသူနဲ့တွေ့မင်းရဲ့အမေတမျိုးတဖုံပြောင်းလဲသွားနိုင်တယ်ကွာငါသူ့ကိုဘာဖြစ်လို့သွားတွေ့ရမှာလဲဘာမင်းကဒီလိုပြောတယ်ဟုတ်လားမင်းစဉ်းစားကြည့်စမ်းမင်းလူသူမပေါက်ရောက်တဲ့ဒဲကန်နာရဲတော်တဲ့ခါမင်းဘဲကဘသူကမမမမရက်နေခဲ့တာလေဆိုတော့ပြန်ပြောလိုက်စမ်းပါဒီလိုတော့မပြောပါနဲ့ကွာကဲပါငါလိုက်ပါမယ်ဒါပေမဲ့ကြုံပြောတဲ့စည်းကမ်းတိုင်းလိုက်နိုင်ရမယ်နော်ဘလို့စည်းကမ်းလဲမင်းကိုငါလိုက်ပို့မယ်ဒါပေမဲ့လမ်းမှာတယောက်တစ်ခွဲစီသွားရလိမ့်မယ်ငါဆွေတုံးနေอยู่ပါလို့ဘသူကမှဖွင့်မပြောရဘူးစီကံတိုင်းမလိုက်နိုင်ဘူးဆိုရင်တော့ငါမင်းနဲ့တူသွားရကနေပျောက်သွားလိမ့်မယ်ဆိုတာကြွတင်အတည်ပြုပါစေ။ရှီလျာသောလမ်းမကြီး၊နှွေဦးဤနေအောင်ကြီးသည်တိမ်ကြားမှပေါ်လွင်ပြီးထိုရှီလျာ၍စီကံသောလမ်းမကြီးပေါ်သို့ထိုးကြနေတယ်။မင်းချင်းသည်အလွန်စားလောင်မုတ်တိတ်နေပြီလေဖြစ်တယ်။လမ်းဘေးရှိစားတောက်ဆိုင်လေးတစ်ဆိုင်အားညွန်ပြလိုက်လေတယ်။ဆွေတောင်းလူကဆိုင်ကလေးကိုအကဲခတ်ချလိုက်ပြီးဒီဆိုင်မှာဝင်စားပြီးတော့ခဏနားကြမယ်။အဲလိုပြောပြီးခြောက်ကနဲ့လှည့်ထွက်သွားတော့တယ်။မင်းချင်းကမင်းကဘယ်သွားအောင်မလို့လဲ။ခဏပါမင်းစားချင်တာတွေကိုမှားထားလိုက်။
မင်းချင်းသည်ခေါဆွဲသောနှပွေပေါ့စီအလုံးငယ်တစ်ပတ်ကံနှင့်ရေနွေးချံဦး၃ဦးတောက်သွားပြီးချေပြီးသို့တော်လေဆွေတုံးလူကတော့ထွက်မလာသေးပါထိုစင်မှာပင်အခန်းထဲမှာဖြူဖွေးသောမုတ်စိတ်မွေးများနှင့်အဖို့တယောက်သည်တမ်မနီတောင်ဝင်းတချောင်းကိုကင်၍ထွက်လာသည်ကိုတွေ့လိုက်ရတယ်အဖို့သည်မင်းချင်း၏စပွဲ၌ထိုင်ချလိုက်ပြီးစားတောက်ဖွေရများမှာကြားလိုက်လေတယ်မင်းချင်းသည်ထိုအဖိုးကိုကြည့်၍မရည်မိစေရန်ထိန်းချုပ်ထားလိုက်ပြီးဟေးဆွေတုံးလူမင်းကဘာဖြစ်လို့အဖိုးလိုရုပ်ဖြတ်ထားရတာလဲအဖိုးမှမူသူ့ကိုပြန်၍ပင်မကြည့်ဘဲစားတောက်ဖွေရများကိုမြင်ရည်ရှက်ရည်စားတောက်နေတော့တယ်ဆွေတုံးလူမင်းငါ့ကိုမမှတ်မိဘူးများထင်နေလို့လားအဖိုးမှစားတောက်ပြီးပါဇက်ကိုတောက်ကထိုင်ရာမှထားလိုက်တယ်အဲ့ဒီနောက်စားတောက်ဆိုင်ထဲမှာအေးဆေးစွာထွက်သွားလေတယ်မင်းချင်းမျက်မှောင်ကျုပ်သွားပြီးသူ့နောက်ကိုလိုက်သွားရန်ထိုင်ရာမှထားလိုက်တယ်။ရုတ်တရက်ဆိုင်လူလင်တယောက်ကခရီးအိုးကြီးတလုံးကိုဆွဲပြီးသူ့ရဲ့ရှိသူရောက်ရှိနေတယ်။ဒီမှာခင်ဗျကျွန်တော်တို့ဆိုင်မှာစားတောက်တဲ့ဧည့်သည်တွေဟာငွေရှင်းပြီးမှသွားရပါလိမ့်ခင်ဗျာ။မင်းချင်းမငွေတုံးငွေစားမစုထားပြီးတန်ဖိုးရှိသောပစ္စည်းဟူ၍အနေငယ်များမရှိပါ။မင်းချင်းသည်မိသူပြုလုပ်ရမည်ကိုမသိဘဲအုံနောက်ချောင်နေတယ်။သူ့အတွက်ငွေချီးမိသူတယောက်သည်ဆိုင်တဲသူလမ်းဝင်နေသည်တကားမိန်းကလေးတယောက်အသက်20ခန့်ရှိသည်ဟုထင်ရတယ်သူမ၏အချိုးစားပြည့်ပြည့်သောကုခန္ဓာပေါ်တွင်အနှဲငယ်ဟောင်းနှံပြီးတန်ရှင်းစွာရှော့ဖွတ်ထားသောခေါင်းရှိတထည်ဝိတ်ဆင်ထားသည်သူမ၏မျက်ဝန်းအဆောင်သည်မျက်ရည်စာများပြည့်လျက်နေသည်အလွန်တနာစပွဲကောင်းသောမိန်းကလေးတယောက်ပင်သူတို့လှပချောမသောမိန်းကလေးသည်မိသူနှင့်ဆိုင်တဲ့သူအဖေကြောင့်ဝင်လာရပါသည်နည်းစသည့်အမိကုံများသည်သူတို့၏အုံနောက်မှဖြစ်ပေါ်လို့လာတယ်သူမသည်အခြားသူများမကြားနိုင်သောအတန်ဖြေရှင့်တွင်ကျမငွေရှင်းပေးမယ်ကျမနောက်ကိုလိုက်ခဲ့ပါသူမ၏မျက်နှာမှာဖြစ်ပေါ်နေသောဟန်မူရကသူမ၏စကားနှင့်လုံးဝဟက်ဆက်ခြင်းမရှိပါမင်းချင်းကမနေနိုင်ပဲရှီမောလိုက်ပြီလာပြန်ပြီလားမင်းရဲ့နောက်ကိုကြုံမလိုက်ဘူးဒါပေမဲ့ကြုံအတွက်တော့မင်းကငွေရှင်းပေးရမယ်သူသည်အဲ့လိုပြောရင်သူ့ဤခြေထောက်သည်စပွဲအောက်မှသူ့မ၏ခြေထောက်ကိုနင်းထားလိုက်ပြီကဲဒီတခါတော့မင်းချင်းရဲ့စကားကိုနားထောင်ရမယ်အလှဲ့ပဲသူ့မ၏မျက်ဝန်းအဆောင်သည်မျက်ရည်များဖြိုင်ဖြိုင်ကျလာပြီအိမ်ကိုပြန်ခဲ့ပါအကူရေကျွန်မတောင်းပန်ပါတယ်မေမေနဲ့ကလေးတွေတော်တော်ဖျားနေပါလေသူတို့ကိုပြန်ပြီးတော့အကြည့်ဖို့ကောင်းပါလိမ့်ရှင်အီတချိန်သူမ၏အတန်သည်ကြဲလာမှုရှိတော့လဲအနည်းရှိစားတောက်နေကြသူများကကြားနိုင်ပြီတဲ့ဒါကြောင့်လဲလူ15ယောက်တို့၏မျက်လုံးများသည်မင်းချင်းတန်သူအစုယုံရောက်ရှိလာတယ်မင်းချင်းသည်မိမိမှာခိုးထုတ်ခိုးထည်နဲ့အဖိခံလိုက်ရသောတခိုးတစ်ယောက်နှင့်တူနေသည်ဟုချက်ချင်းခံစားလိုက်မိတယ်ဤတိုင်းသာစနေလင်းအားလုံးသည်မိမိကိုဝိုင်း၍ရိုက်နှက်ကြမည်မှာမလွယ်ပေ။မင်းချင်းသည်မိသည့်စကားမှမပြောတော့ဘဲစားတောက်ဖွေရများအတွက်ငွေရှင်းပေးပြီးမိန်းကလေးရဲ့နောက်သို့လိုက်ပါသွားရတော့တယ်။ရထလုံးထဲ၌တခြားမိန်းကလေး၃ယောက်ကလည်းစောင့်နေပြီ။မင်းချင်းသည်မထူးတော့မီအတူတူသူ့ကိုခေါ်ဆောင်သွားသောမိန်းကလေး၏ခါကိုဖက်လိုက်ပြီ။မင်းကငါမိန်းမကူကဲကဲအခုငါ့ကိုပဲခေါ်သွားမှာလေ။မင်းကလေးလေးယောက်တို့သည်သူ့ကိုအတီအဆက်ဖြင့်စိုက်ချင်နေတယ်သူကမမှုပါခွန်အားပြန်လဲပြဖြူလာပြီးမဟုတ်ပါလားဒါပြင်ဆွေတုံးလူသည်သူ့ကိုအကာအကွယ်ပေးနေရမည်မဟုတ်ပါလားဆွေတုံးလူကိုသူမမြင်ရတော့လဲသူသည်မိမိကိုတွေ့မြင်နိုင်သောတနေရာရာတွင်ရှိပေလိမ့်မည်ဆွေတုံးလူသည်ကြောက်ဆောင်သည်တစ်ခုပင်မဟုတ်ပါလားရထလုံးသည်မြစ်စိတ်တစ်ခုသို့ရောက်ရှိလာပြီမင်းချင်းသည်အပြင်တစ်ချက်ကိုစားလိုက်ပြီရာတီဥရုကတာယာလိုက်တာအရင်များတောက်ရရင်တိတ်ကောင်းပါပဲအရင်တစ်ချိန်တုန်းကရှင့်ကိုမိစေးနဲ့အနိုင်ယူလိုက်တာရှင်ကစိတ်မကြည်မနဲ့ဖြစ်နေတယ်မဟုတ်လားရှင့်ကိုမေတ္တာရင်းမြောအင်္ဂလိပ်ထဲမှာဆွေတုံးလူကြောင့်ကျမတို့ရှုံးပေးလိုက်တာကရှင်ကဘဝင်မြင့်နေတယ်မဟုတ်လားဒီတစ်ချိန်တော့ကျမတို့ကတိုင်းပညာနဲ့ရှင့်ကိုအနိုင်ယူပြမယ်ဒီတကားရှင့်ရှုံးရင်ရှင်ကဘယ်နဲ့လုံးမလဲပြောစမ်းပါဦးမပူပါနဲ့တိုင်းပညာနဲ့ရှင်လို့ကြုံရှုံးရင်မင်းတို့လှုပ်ထင်တယ်လို့လှုပ်ပြီးတော့ကြုံဘာမှမပြောဘူးမင်းချင်းဤတိုင်းပညာရသည်တိုင်းလောကတွင်ကြော်ကြသောတိုင်းပညာရှင်တစ်ယောက်ဖြစ်တယ်ပထမဆင်းရှိသောတိုင်းသမားတစ်ယောက်ဟုတိုင်းသမားအလုံးကလည်းအတိအမှန်ဖြစ်ထားတယ်သူကိုယ်တိုင်တည်ထွင်ခဲ့သောတိုင်းခွက်80မှာအလွန်ထက်မြက်ပြီးအစွမ်းထက်လာတယ်
ตัวที่เจนนั่นสอบยังไงเดตัวตัวเลยแมงลีมยาอิมูยามยาดีตัวผู้ผู้ยิ่งเจนนั่นตอมละมาตีเจเอเบจังสุดโตเชื่อแมงลีเลียวตัวที่ตัวมารุยอพอเอ็นจิมยาเขาอมยาชดชาลัยบีอัดเวงกันเอ็นจิมยาเนอัดเวงกันบ้ามีเชียมยาตาวิสันทาโตจังพี่เดตัวที่ตัวกูได้ขยันเป็นเส้นจารีบี เอรีนาแล้วนายกูสิเท่าใจลีโอเลยถ้าจะเล่นเนี่ยแต่ไม่ได้สักแตงเกตุแล้วนายจะมีอยู่ที่โซ่ชีเรนายต้องพูดต่อแล้วจะนั่นแหละเนี่ยแต่ไม่ได้อยากจะคุยแมงลีลียาวตัวที่เอรีแล้วนายมีอาชีพเมนจิงกูไว้ท่าใจเมนจิงเปลี่ยนอะไรเดนู่นเนี่ยตัวแมงลีมีอันนี้แต่เป็นอย่างเช่นเชื่อใจยาตีมาสองกษัตริย์ตัวผมยาตาชีตีฮูเล่ทวีมีเดย์สุดท้ายนี้มาลาลีเลยปุ่ยก็มีฮูเล่สุดท้ายนี้มีเดย์ ยังเล่าไว้เสร็จต่อเมงลีก็ชิงอ่ะจะมารู้ในชิมได้นะก็กระซ่าเลยหรือยูซายเนาะเช่นแต่ตีตัวไม่สุดจะมาเปลี่ยนเลยตัวมารู้อีได้กลัวมีมาเลยมีอะไรที่จะไปยัดเสร็จได้ไปอ้าแมนเลยเอพีบารีแต่รู้อีขนาดกูมีอะไรชีเรม่างักลีมีอะไรตัวตัวละเดียวจะเอาเมนเจนตีตัวมารู้ก็พอพอแดนแดนทาวีไม่เพี้ยจ้าบ้าจะคู่ขาดด้วยเมนเจนตีสุดต้องลิ้วก็มีอะไรอยากไปเลยเมงลีลียาวตัวอีตั้งเป็นยังยามมาตัวเทนท้าตีแทะมีอะไรสอดตาลงในเดย์ เมนเจนตีได้ใครในยังสวยต้องลิ้วก็มีอะไรสวยต้องลิ้วยี่ลาบารอง่ามาตีกันไม่อยู่ตัวตัวเจนเฮาใส่เทียนกันในพี่นี่มีอะไรตัวต่อเลยสวยต้องลิ้วอีเอเยี่ยงก็ลงมามาดูยาบ้าเฉยเช่นสวยต้องลิ้วก็มีอะไรบ้างเนาะตัวมาลาในนอกผู้เช่นพับเชลูอ่ะคือสวยจะมารู้ลุยอะไรเท่ากูยาวนี่ลาบ้าผู้เช่นเมนัวสวยต้องลิ้วก็จะดอกเทียนตีดาบี เช่นจะมารู้เปล่าก็ไม่ยอมเลยเนี่ยทับไปไหมจะมารู้เชี่ยงกูพันมีเด็กก็ตัวจะมารู้ลูกพันทารากูจุยอะไรไหมแมงลี่ยังสกัดกูจะลายยาต่อค่ะเมนเจนตีมันในนายโดเวจะฮ่าฮ่าชิมอะไรตัวเองเชี่ยงแบบนี้ลูกจะเล่าต่อชิมอะไรอะไรไปเชี่ยงไม่ยอมมือละไม่ยอมมือตัวยังสกัดแต่สมมาเป็นเฮาเด็กไม่ยอมมือสุดละงาตีวะเลยกว่า เอริแตงก์จะลายยาต่อค่ะเมนเจนตีใส่แต่จะจวบเชตัวลีโดเลยเช่นแต่เชื่อมาตัวสองมีอันนี้ต่อสุดต้องลีโออีอัตแตงเป็นมหาปาลังเกินเส้นดีด้วยเจ้าต้องจะต้องชี้เลยช่างหน้าต่อสุดต้องลีโอตีเธอเจ้าต้องบอกด้วยทายเลยเดย์ตัวอีละเทน่าอันนี้ยังกังโซโกลงแข่งกับกันสองทารีเมงลีลียาวตีกังโซมีอันนี้สุดต้องลีโอตัวลายยาต่อค่ะยันน่ะจะต่อจารี ตัวจุ้ยเทียนทาตัวเมงลีลียาวตีตัวกูสั่นเล็บมาได้ใครตัวไปเลยจะเพี้ยนเอาตัวเล็กก็ทวีตัวจ้าลีโดเลยเมนเจนตีงี้จังเนี่ยมาสุดต้องลิ้วไปกูเล่ไรไปไม่ใช่เนี่ยจะว่าไปกว่าตัวเนื้อเปลี่ยนลาจ้าตัวขาเมงลีมีอะไรทักขวาตัวไปทุกเมงลีลียาวตัวตีมีตัวนี้ตัวมารู้กูมีตัวก็สีขันเกี่ยวกับตัวนี้เมงลีมีกูสีขันตัวอีตั้งเป็นยังไง อันนั้นทำยังไงมาในเนียยามาเข้าบ้านเช่นตัวที่มีตัวนี้สวยต้องรู้ตัวยี่ทุนนักเกี่ยวมาจู่กันตัวตัวที่จีเจบีอาณาอัลลังชิโตได้พูดถึงคุณเนี่ยยังใส่เนียตัวพิมพ์อยู่ยังเจมิลเลยอาจารย์จามาเมนเจงก้างานยาลุตุรุกุมมันมีอะไรทำบ้างหรอไม่ง่ายหรอกปั๊บเชลุเตียงมันมีอะไรงานตุรุกุมมันมีเลยปั๊บเชลุที่มันกังสุดที่กูอยากอยู่แค่บีบีเบอ๋อไม่อยากตุรุกุมมันมีเลยปั๊บเชลุที่มันกังสุดที่กูอยากอยู่แค่บีบีเบอ๋อไม่อยากตุรุกุมมันมีเลยปั๊
င်သူတို့ကဘာတူရီလဲငါစားတောက်ဆိုင်ကထွက်လာတာနဲ့သူတို့ကငါ့ရဲ့နောက်ကိုမရောမလဲလိုက်လာနေတာကိုတွေ့လိုက်တယ်သူတို့ဟာကြောက်လော်ဝါရဲ့တပည့်တွေဆိုတာသိလိုက်ရတယ်ဒီလောက်တော့ငါလည်းလင်မာသေးတယ်ကွာဟုတ်လားဒါဆိုရင်ကြောက်လော်ဝါကအခုဘယ်မှာလဲကွာသူနဲ့ပါဆိုင်လို့လေဟိုတုန်းကတပည့်ဖြစ်ပြီးမယ်အခုတပည့်ဖြစ်ချင်မှဖြစ်မှာပေါ့ဒီမိန်းကလေးလေးယောက်ကတော့နည်းနည်းရတော့မဟုတ်ဘူးဗျဟုတ်တယ်သူတို့ကဘာတွေဆက်လုပ်လာအောင်မယ်ဆိုတာကိုငါလည်းမသိနိုင်ဘူးဒါကြောင့်မို့ငါတို့နှစ်ယောက်ကလမ်းခွဲပြီးတော့တွားရလိမ့်မယ်မင်းကိုအစကတည်းကငါပြောခဲ့တာပဲဘယ်ဖြစ်မလဲကွာငါခုလိုရုပ်ဖြတ်ထားတာမင်းရဲ့လုံခြုံရေးအတွက်ပဲမင်းကပါငါ့ကိုမမှတ်မိမှမင်းကိုငါဆောက်ရှောက်နိုင်မှာပေါ့မဟုတ်ဘူးလားဟုတ်ပါတယ်ကွာမင်းကိုငါယုံကြည်ပါတယ်လှုပ်ပါလှုပ်ပါမင်းကောင်းတယ်ထင်လှုပ်ပါနေဝင်သွားပြီဖြစ်အောင်စီးစိမ်ရှင်ဒဲကိုကန်တွေမီးရောင်ထိန်ထိန်လင်းနေတယ်ဒဲကိုကန်သည်တာမန်လူဒန်းစားမတဲခုနိုင်သောဒဲကိုကန်တစ်ခုဖြစ်တယ်စည်းစိမ်ရှင်တဲကိုကန်ဤအကောင်ဆုံးအခန်းကိုနတ်စည်းစိမ်အခန်းဟုပင်အမည်ပေးထားတယ်။ရင်းအခန်းတစ်ခန်းတွင်
Mên chen thì, khá rãi ở huyết xa mưu mà hậu bê, tất thí tất chuyên mưu huyết xa lý sĩ tò, bố phê ở huyết xa mưu huyết xa thả rì. Đã dọng, tư yế ế thê mà, nguy tư bia tất chả mà mưu sĩ tì gu, mì tù mưu tì chả mưu mà hậu bà. Suy đó lưu thì, lưu tư ưu cử, nhất chì mưu bia, lấy chê nì đi. Mà mưu lì mê, thua lưu mà lì, trế gu kè nè tư khâu nguyên tòa tì gu trù lạy à rì. Mên chê nì thang tò, ạ khan y, tập hạt tò, ạ sông sông ạ khan bên phía đi. Suy đó lưu, thua lưu yếp bò, xây quên xa tò lì. Đã chào, màu yê cử khô nì à mà trò là bì, đây tư xây, thua lưu yê nào cử lại bà tò lì. Chắc hư, suy đó lưu thì, xuyên tư ạ kê kê xong chì nì lại tò kà, tư tì, ạ chì ạ chê, ạ ô tò yà lì đi. Ả bè chào sư tò, thua nhé lưu mà, mấy người lì tì à, phía nì tò chào bì. Ả khen đê mà, mì yê mẹ thua nhì lại bì, tư mà thì, chế mong phiền suy nại xa lại đi. Kháng bò mà, sư trà tò, mẹ nạp hẳn cử, lãn cho lại đi. Tư mà ý, bèo bèo nằm mạng tò, sang khi tà mẹ thì, bà không bò tự, huế trả tòa lô đi. Suy đó lưu thì, chế mong phiền nè mà, ả lơn cho mò tò, mẹ nghe lì tì à cử, trì mẹ lại à đi. Suy đó lưu, ăn á tên xoá phiền, nghe chì nì xin mà bì. Xin ngọt lọc chì nì rõ, chả mà xét đế xuyên. Suy đón lưu yên mẹ lọc sợ, biểu chế tỏa đi. Từ, xin xa nhạc khen nì chạy mà bì, ạ tàn đà tàn trọ bỏ lạ đi. Xuyên xa mũ bì xì tỏ, chào chào thị yào yi ạ tàn bì. Thu xì khá tàn nè tù, ạ cha bà đen bào tà khu mà, lưu yê tà khu tì, ạ khen đê tù, lèo nguyên lạ tì gu, suy đón lưu trùi lạ yà đi. Chắc khu mà, suy đón lưu tì, mẹ ngì lì gà, tư gu, trùi miền tòa chê mà hợp phù hù tì lạ yà đi trùi, xây từ thì ở khe này từ thay mẹ giáo sư là tòa từ cô tì xào xòa chỉ lại đây thua lưu tì lệ anh ấy nhận cơ chế anh chị cô huyết sen tháp bì để kệ nhà lưu miêu phía phòng nhà đấy từ đó lệ thua lưu tì miền nam phong cử mù sớm tháp bá đã cho tôi ở miền nam cử sơn lên xòa trên miền này nhà đấy anh ấy nhận cơ chế anh chị cô huyết sen tháp tòa từ cô từ má ở xì xì chỉ lại bì chỗ bắt từ lệ rồi miền tây điểm hậu là xin cô, chả mà mình miền bù bà bù, chả bị mẹ. Tại lo cả mà, xin cháu này cứ chạy rồi, chả mà xin cô mà miền bù bị mẹ, tí rồi thì chả bà đi. Chả lâu rồi, chả mà mình nhận đi bà bù xin. Xin hả, người ra tất khiến lý sự là, chả mà cắn cắn đi bà đi. Chờ cả, người ra mình ta, cháu nguyên nhân sự là, mình ăn tí nhỉ bà. Ê lý, đi lưu sự là làm sư bà bù. Mình ăn mẹ, bà lưu khó tà lý. Chế sư bà bà. Mình ăn tí nhỉ gà bì là. Chama đi nè mà hậu bảo, nè bảo gì? Chama chồng đi cửa sang xem đi. Chama khen cửa nhà chị xem mà đọc, bà cái sao này lại ra đi? Sau vài giờ cả, bà má bây giờ bảo về, trên sư hòa cửa sai chị nè đấy. Sau đi à? Phía hậu đó đàn này từ trên sư hòa thì trên biển bảo tự lên sàn trà đó đấy. Từ má thì trên biển bảo má lật thau thả lại đi, ăn ở sau phía sau vài giờ cửa chị lộ nè đấy. Từ má nhà bà cửa. Bố nè bì. Xin à, chả mà ổ bạp xì lưu bái dây ra lì. Mẹ ổ bạp xì lưu, tư mẹ yì chú nì đè khả mà, tư ổ tất trả lì thẻ bì khối ưu tòa ra lì. Xuy đón lì ổ, nà lì lại bì. Xào quán yông yà khu kè tù yào xì chè mà, ạ cha mẹ ngì lì tì yào chàng phía đì. Thu mẹ ngì lì, xì mù chú nì đò khả, chén sư hòa gà tư mẹ gù tất trả tà lâu nè thẻ bì khối ưu tòa chè bì. Ý tư xù lì, thu chén sư hòa ẩm nhì xì tò mẹng lì tì, ạ bè chào, ý mẹ vui lãn tò, bên lê tà phai kè mà, ý nè mẹ tù yào xì bì, dì chú nì tò mẹng lì tì yào gù khối ưu tòa yà bà tà nì. Xuy tấn liu, ạ truy à khá tò lì, trà chào, tư tì bù yu bì xây huyền xa tòa mì nì. Xe khu, tất trả lì mà, dì chú bì gà chà mẹng lì gù, ạ lâu ẩm mẹ truy chè nì bì mà hậu bà là. Xì ngà, chả mà ổ tâm mẹ xùi, tư ổ bè rô mà truy à rô mà mà hậu phù. Chờ cử, tư xì rè nè à gù lại bù bì bà bè, tư ổ truy kè, chào mẹ yè xà nà rì à lân gù phì xì bì bà mẹ. Chén xù hòa thì, ả lân bà nà tò mẹ ngì lì tì áo phì bì, tư mà thì, xà vãn yàng gù, tất trà xì tò nè à tù, ả mẹ đì kè khó sàng tòa mì mà hậu bà, y tì gù xùi tòng lìu tì rè. Tư tò lì. Từ mà thì, khách trị trị phía, xa quán dụng hạ, ạ khen đề mà khó thật tòa thị cụ, trí miệng ở nhà tòa khá, suy trấn lưu ý miệng lợi, quên lạc đọc bạ tòa đi. Từ tì bí, chế sư hòa thì, mấy người cụ, ý ạ khen đề mà lùi vì, tất chá nì à mẹ này mà hoài này mà. Từ khối dụ là thì, mấy người thì, ý ạ khen đề này xì cụ xì à mì. Từ tì, chế sư hòa ý ạ khen đề tù, lão nguyện lại lì ổ đi. Suy trấn lưu, từ trí trình thả thị trại. Ở khán thuyền này, chỉ mà tỏ tất cả đồng xí đi. Tất cả phần cử, phương chí lại đề khó.
ရောက်ဝမ်းရုံပြောခဲ့သေးတိုင်းတတ္တာရင်၌ရေမှုချူပီးစာမင်းကလေးတယောက်ရှိနေသည်ကိုတွေ့လိုက်ရတယ်။ထိုမင်းကလေးသည်အသက် အဲ့ဒီနောက် ပဝါဖြူကွာ အနံလိုက်တယ်။ ဆွေတုံးလူ အဆောင်တိုင်းသမားကို တိတိချာချာ မာထားခဲ့တယ်။ တက်တာတွေမှာ မိန်းကလေးတယောက်ရှိတယ်။ တတိရလာတဲ့အခါမှာ ဒီပဝါဖြူကို သူ့ကိုပြလိုက်။ မင်းဟာ ချူးဖုန်ထင်ရဲ့ မိတ်ဆွေတယောက်ပါလို့ နောက်ပြီး ချူးဖုန်ထင်ဆိုတာ သူ့ရဲ့အဖေရှင်ပါလို့ ပြောပါ။ ဒါကြောင့် သူ့ကိုဒီမှာနေပြီး ကျောက်လာတဲ့ ဆောင်ခိုင်းထားပါ။ ကောင်းပြီလေ ကျောက်တိတိတာပေါ်မှာထိုင်ပြီး မင်းကို စောင့်နေပါမယ်။ ထားပြီးမင်း မင်းမမြန်လာပါ။ ကျောက်တို့တွေ အရက်တူတူတောက်ရအောင် မတွေ့ရလေ အတော်ကြာပြီ။ ဆွေတုံးလူသည်မင်းချင်းအခန်း၌မေချူးပင်တို့ရောက်နေသည်ကိုသိရှိနေရတဲ့အတွက်သူသည်အာမခံဌာနမှအလင်းအမြန်ပြန်သွားခဲ့သည်။အာမခံဌာနသို့ပြန်လည်ရောက်ရှိလာသောအခါသူနှင့်အတူအရက်တောင်မီသူမရှိတော့ပါ။ဆွေတုံးလူပြန်လာသောအခါထိုအာမခံဌာန၏ခြံဝင်းထဲတွင်လူသားအလုံးတို့သည်အရက်အလွန်အကျွံမိုးနေပြီးမြေပေါ်၌ဖျူဖျဲလဲလျောင်းအိပ်စက်နေကြပြီ။ တက်တာသည်မူလနေရာ၌ရှိနေသေးတယ်။သို့တော်လည်းတက်တာပေါ်မှလူကတော့ပထမအဆောင်မဟုတ်တော့ပါ။ထိုလူကရောက်ဝမ်းလုံပင်ဖြစ်နေပါတော့တယ်။ဆွေတုံးလူရောက်ဝမ်းလုံကိုတွေ့မြင်လာရတဲ့အခါရှင်ထဲမှာလေးလံသွားတယ်။ပထမအဆောင်အတွက်စိတ်မကောင်းလေးဖြစ်မိသွားတယ်။သူသည်ရောက်ဝမ်းလုံကိုကြောက်ရွံ့ခြင်းမရှိသည့်အပြင်နှစ်သက်ခြင်းလည်းမရှိပါ။သို့တော်လည်းရောက်ဝမ်းရုံမှမူသူ့ကိုတွေ့ရှိရသောအခါဝမ်းသာအ
ထွက်သွားတော့ဒီတက်တာကအခန်းထဲမှာရှိနေခဲ့တာကျုပ်ပြန်လာတော့မရှိတော့ဘူးလေဒါဟာဆွေတောင်းနေရဲ့လက်ချက်မဟုတ်လို့ဘသူဖြစ်ရမှာလဲဟုတ်တယ်မဟုတ်လားနောက်ပြီးခင်ဗျာဒါနဲ့လက်အာမခံဌာနနဲ့အဆက်အသွယ်ရှိတယ်ဆိုတာကျုပ်ကသိထားတော့ဒီကိုလိုက်လာတာပေါ့ဗျာခင်ဗျာဒါဒီတက်တာကြီးကိုဒီအာမခံဌာနကိုပို့မထိုင်သူတို့ဟာအေးစစ်စစ်အရက်တောက်နေမှာပဲအခုတော့သူတို့အလုံးတည်သွားပြီဗျာပါလေခင်ဗျာသူတို့ကိုတက်လိုက်ပြီဟုတ်လားကျုပ်တက်တာမဟုတ်ပါဘူးဗျာတက်သွားတဲ့လူကလက်မြန်ချင်းမြပုံကူတယောက်ပဲကျန်တဲ့လူတွေကတော့အယံမူးလုံပြီးတိတ်ကုန်တာပဲတက်တာတွေကလူကြောင့်ခင်ဗျာမသိချင်ဘူးလားဗျာသူဘာဖြစ်သွားသေးလဲဟင်သူဘာမှတော့မဖြစ်ပါဘူးဗျာဒါပေမဲ့ဘူးမသိပါမသိအသက်ခံလိုက်ရတယ်ဘာဆွေတုံးလူအကြီးအကျယ်ထိတ်လန့်တောင်းလို့သွားတယ်တည်ရင်းရှင်ရင်းနဲ့ရင်ဆိုင်ကြုံတွေ့ရသည့်အခါ၌ပင်ယခုကဲ့သို့ထိုင်လန်တောင်းလို့ခြင်းမဖြစ်ခဲ့ဘူးပါတက်တာပေါ်တွင်ထိုင်နေသောရောက်ဝမ်းရုံကမတ်တက်ရက်လိုက်ပြီးတက်တာအဖန်ကိုဖွင့်ပြလိုက်တယ်ဆွေတုံးလူပထမဆုံးတွေ့မြင်လိုက်ရသည်မှာသွေးစွန့်နေသောပဝါဖြူကလေးတစ်ထည်သာဖြစ်တယ်ပဝါဖြူပေါ်မှာစတကြောင်ရေးသားထားသည်
ဆွေတုံးတွေဟာမဆိုင်တာဝင်ရှုပ်လို့လိန်ဟူပင်ကအချောင်တည်ရတာပါလိန်ဟူပင်ဆိုသူမှာဆွေတုံးတွေကထိုတက်တာကိုအနံထားသောမိတ်ဆွေတိုင်းသမားပင်ဖြစ်တယ်ယခုတက်တာတွေမှာတည်ဆုံသောသူသည်ချူးဖုံထင်းဤတမီမဟုတ်ပါလိန်ဟူပင်ပင်ဖြစ်နေတယ်လူတယောက်၏အသက်တစ်ချောင်းဆုံးရှုံးရခြင်းပင်ဤသို့ဆိုလျှင်တက်တာတွေကမိန်းကလေးသည်မိသည့်နေရာသို့ရောက်သွားပါသည်နည်းမဆိုင်တဲ့လူကခင်မဝင်ဆွတ်တာကအခုခင်မလေးအကျိုးမရှိသူများလေးဒုက္ခရောက်သွားပြီဗျာအခုဒီနေရာခင်မထွက်သွားတာနဲ့ဒီเจ้าတွေကိုမေးပြလိုက်အကောင်ဆုံးပဲတက်တာကခင်မယူချင်းယူသွားလိမ့်ကဲကျုပ်ကတော့ခွင့်လွှတ်ပါဗျာကျုပ်သွားပြီကျုပ်ခင်မကိုမေးစရာရှိသေးတယ်ကျုပ်သိချင်တာတက်တာတွေကမင်းကလေးကိုကျင်းစုဝါကဘယ်ကနေခိုးလာတာလဲနောက်ပြီးအဲ့ဒီတက်တာတွေကမင်းကလေးရဲ့နာမည်ကဘယ်လိုခေါ်တယ်လဲကျုပ်ခင်မမိတဲ့မိကုံးတွေကိုမဖြေနိုင်ပါဘူးသာဆိုကျုံမိတာတွေကိုခင်ဗျတကယ်မသိဘူးပေါ့ကျုပ်ခင်ဗျကိုမဖြေနိုင်ဘူးပဲပြောတာလေမသိဘူးလို့ပြောတာမှမဟုတ်တာနေပါခင်ဗျာရောဒီကိစ္စတွေကိုတကယ်မသိဘူးလားခင်ဗျလိုတိုင်းလောကတစ်ခုလုံးနှံ့ဆက်လည်နေတဲ့လူကမသိဘူးဆိုတာအံ့ဩစရာမကောင်းဘူးလားဗျာဆွေတောင်းလေးခေါင်းခါရမ်းပြလိုက်တယ်ရောက်ဝမ်းရှုံကပကောင်းတစ်ချက်ကိုတွန်းလိုက်ပြီးဒါဆိုလဲရှင်းနေတာပဲဒီကိစ္စမှာခင်ဗျဝင်မရှုပ်နဲ့ပေါ့ဗျာလူဟာနေရာတကာဝင်ရှုပ်တာမကောင်းဘူးဗျာဒီမင်းကလေးကကျုံမိတ်ဆွေတယောက်ရဲ့အပြောက်ဆုံးနေတဲ့သမီးဖြစ်နေလို့ပါမဆိုင်တဲ့ကိစ္စကိုဝင်ရှောက်တာမဟုတ်ပါဘူးခင်ဗျမိကုံကိုကျုံအားလုံးဖြေပါမယ်ဒါပေမဲ့ခင်ဗျရဲ့မိတ်ဆွေဘယ်သူလဲဆိုတာကျုပ်ကိုအရင်ပြောစမ်းပါသူ့နာမည်ကိုပြောပြလို့ခင်ဗျအသိမှမဟုတ်တာသူကအတော်စင်းရဲတဲ့တာမန်တိုင်းသမားတယောက်ပါပဲခင်ဗျရဲ့မိတ်ဆွေကချူးပုံတင်မဟုတ်လားချူးပုံတင်ကိုခင်ဗျသိနေတယ်ဟုတ်လားရောက်ဝမ်းရုံပြုံးလိုက်တယ်သူ၏အပြောင်းသည်ဆွဲဆောင်မှုအပြည့်ရှိတယ်သူပြုံးလိုက်သောအချိန်မှပင်သူ၏ခပတ်ကွင်းတစ်ခုကအလင်းရောင်ထံတစ်ခုပင်လွင်လာလေတယ်သူ၏ခန္ဓာကိုယ်သည်လျှက်တစ်ပြက်ခုန်တက်လိုက်ပြီးရဘက်လဝဖြင့်ဆွေတောင်းလျူ၏လယ်မြေသို့နောက်ပြန်ခေါက်လိုက်တယ်ရဝိုင်းရုံ၏တိုက်ခိုက်မှုသုံးခုစလုံးသည်တစ်ချိန်တည်းတစ်ပြိုင်တည်းတိုက်ခိုက်လိုက်ခြင်းပင်လူတယောက်သည်မိမိ၏အကြီးမားဆုံးသောရန်သူနှင့်တွေ့ဆုံသည့်အခါမှသာလျှင်ရင်းကဲ့သို့သောရက်ဆက်ချမ်းကြုံသည့်တိုက်ခိုက်မှုကိုပြုလုပ်တိုက်ခိုက်တတ်ပေတယ်။သူသည်ဆွေတုံးလျူနှင့်ရန်ညူလုံးဝမရှိပါ။အဘယ်ကြောင့်ဆွေတုံးလျူကိုရက်ရက်ဆက်ဆက်တိုက်ခိုက်နေရပါသနည်း။ဆွေတုံးလျူပက်လက်လန်လဲကျသွားတယ်။သို့တော်လည်းသူ့ရဲ့ခန္ဓာကိုယ်သည်မြေပြင်ပေါ်သို့မရောက်မီမှပင်ဝဲဘက်သို့လှည့်၍ထွက်သွားလေတယ်။မြေသည့်တိုင်းသမားများဤကဲ့သို့မလုရှာနိုင်ပါ။ရောက်ဝမ်းရောက်၏တိုက်ခိုက်လိုက်သောလဝါနှစ်ခုကလေထဲသို့ရောက်ရှိသွားတယ်။ဆွေတုံးလျူအခန်းဝသို့ရောက်ရှိသွားနေပြီလည်းဖြစ်တယ်။ရောက်ဝမ်းရောက်မျက်နှာတစ်ခုလုံးမဲမောင်သွားပြီးရုတ်တရက်သူ့ရဲ့ခပတ်ကိုဖြောက်လိုက်တယ်။ခပတ်ထဲမှာငွေရောင်လက်နေသောဓားပြော့တစ်ချောင်းဖြစ်နေပြီတယ်။ငွေရောင်များတစ်ဖြက်ဖြက်ဝင်းလံတောက်ပါသွားပြီးသူ့လက်ထဲမှာဒါသည်ဆွေတုံးလျူ၏လယ်မြို့သို့တက်တက်မမတ်တိုးဝင်သွားတယ်။သို့တော်လေသူအနေငယ်နောက်ကျသွားချေပြီ။အเจ้าမှာဆွေတုံးလူကကြောက်တုံးတတုံးဖြင့်သူ့ဤတတောင်စိတ်ကိုပြစ်ပေါက်လိုက်ခြင်းကြောင့်ပင်ရောက်ဝမ်းလုံးအေးဆက်သောလေတန်းဖြင့်ကြောက်ရှုံးသွားပါပြီဗျကြောက်တသက်လုံးလူတွေကိုထင်းတယ်လို့တတ်ခဲ့တဲ့အတွက်ကြောက်သက်ကိုဘာဖြစ်လို့နှမျောရမှာလဲကို့လက်ကြတော့မနှွယ်စတန်းပေါ့ဟုတ်ပါတယ်ဗျဒီလိုဆိုရင်တော့ခင်ဗျအသက်တည်မယ်လို့ကြောက်ထင်းတယ်အဲ့ဒါညာပြောတာမဟုတ်ဘူးကြောက်ဘလို့လူလဲဆိုတာခင်ဗျမကြခင်သိလိုက်မယ်သူအဲလိုပြောရင်တက်ပြင်းချလိုက်တော့ခါသူ့ဤပစက်ထဲမှာအခုအငွေတစ်ခုသည်ဆွေတောင်းလျူဤမျက်နှာပေါ်သို့မှောက်ထွက်လိုက်တယ်။ဆွေတောင်းလျူဤမျက်လုံးအစုံသည်ရုတ်တရက်ကျင်းမြောင်းသွားတယ်။မျက်နှာတစ်ခုလုံးမှာလည်းအကြောဆွဲတဲ့ကဲ့သို့ဖြစ်လာတယ်။သူသည်ရောက်ဝမ်းရုံကိုကြည့်နေတယ်။တစ်စုံတစ်ခုပြောမိဟန်ရှိတယ်။သို့တော်လည်းစကားတလုံးများထွက်မလာနိုင်တော့ပါ။ရောက်ဝမ်းရုံကဆွေတောင်းလျူလဲကျသွားသည့်အထိဟန်မူရခင်းမဲ့စွာဖြင့်ကြည့်နေလေတယ်။ဆွေတုံးလူဘုံဘုံလဲကျသွားချင်ပြီအဲ့ဒီနောက်သူအေးဆက်စွာဖြင့်ကျုပ်ကိုကယ်ရမယ်လို့မခိုင်းမင်းနဲ့ခင်ဗျကျုပ်ကိုကယ်ချင်တာကိုကျုပ်ကိုကယ်ခင်ဗျဘာဖြစ်သွားမလဲဆိုတာခင်ဗျသိပြီမဟုတ်လားမေချူးပင်ကရီမောလျက်ရှိတယ်သူသည်မင်းချင်းကိုကြည့်၍ရီမောနေခြင်းဖြစ်တယ်သူရဲ့ရီမောတမ်းမှာရွှေဆဲလေးကဲ့သို့နဝင်ချူလာတယ်ယခုအခန်းထဲမှာဆိုသူမကလွယ်၍အခြားလူတယောက်သာရှိတော်တယ်။ထိုလူကမင်းကျင်းပင်ဖြစ်တယ်။နေရန်ပေါ်မှာပေါက်ပြင်းနေသောအပေါင်များကိုပြင်တစ်ချက်ဖြင့်ကာယံထားလိုက်ပြီးတပိုက်ခမ်းမှရှိသောပလူ inet သည်တတိမိနေသေးတယ်။အတန်ကြာမှသူသည်မျက်နှာတိတိဖြင့်ခမရပလူ inet ကိုဂ
จินจูเทงก็ตั้วตะไคนามหอล่ะဟုတ်တယ်ငါတခိုင်းလိုက်တာပဲငါဘန်းကောင်တပွင့်ကိုနွားချေးပုံထဲမှာမဆိုင်ချင်လို့ပေါ့ဒါဖြင့်ခင်ဗျာဘသူဘက်ကလူလဲဒီเจ้าကိုမင်းမိဖို့မသိမှာဘူးငါလည်းဘသူရဲ့လူဆိုတာမင်းသိတတ်ပါလေငါမင်းရဲ့လူပဲလीမင်းချင်းဒီအထိတ်တလန့်တောင်းလောက်သွားတယ်အခန်းတကားရှိရသူခြေလန်းဆုပ်သွားတယ်မေချူးပင်ကပင်ပြုံ၍သူ့ထံသို့ခြေလံတလန်ချင်းတိုးသွားတော့တယ်။ထိုစင်မှာပင်လူတယောက်သည်အခန်းတကားကိုတွန်းပွန်လိုက်တယ်။ထိုလူမှာဆွေတုံးလျူနှင့်မတူပါ။သူ့ဤကိုယ်ပေါ်တွင်အနှဲ့ရောင်ကိုကျဲအင်ကြီးကိုဝတ်ဆင်ထားတယ်။ဖြူဖွေးသောသူ့ဤမျက်နှာပေါ်တွင်မာမာနရှိရန်အပြည့်ရှိလျက်ရှိတယ်။လက်ထဲမှာလည်းအလွန်ကြီးမားသောထင်းရှုတက်တာတစ်လုံးမှားထားတယ်။မင်းချင်းတက်ပြင်းချလိုက်တယ်။ဤတကြိမ်ဆွေတုံးလူကအဖဲကြောင့်ဤကဲ့သို့အမြင်ကက်စရာကောင်းလောက်အောင်ရုပ်ဖြတ်ထားရသည်ကိုတွေ့၍မရပါမိတို့ပင်ဖြစ်စေသူရင်အေးရပြီးမဟုတ်ပါလားမိချူးပင်ကရှင်ကလာသိတဲ့အချိန်ကြာမှတော့မလာဘူးမလာသိတဲ့အချိန်ကြာတော့လာတယ်ရှင်ကဒီတသက်ကောင်းမှုကုသိုလ်လုပ်ဖို့လုံးဝစိတ်မကူးတော့ဘူးလားကျုပ်အခုကုသိုလ်ကောင်းမှုပြုနေရလေဒီခန်းထဲမှာတော့ကျုပ်ကဂျေဆုတင်ရမယ်လို့ရှိလိမ့်မယ်လို့ကျုပ်ယုံကြည်ထားတယ်မင်းချင်းကသူ့ကိုအတန်ကြာစိုက်ကြည့်လိုက်ပြီးမှရုတ်တရက်ထားကောင်လိုက်ပြီးမဟုတ်ဘူးဒီလူကဆွေတုံးလူမဖြစ်နိုင်ဘူး तू ကဆွေတုံးလူလို့ဘသူကပြောလို့လဲမင်းကသူ့ကိုဆွေတုံးလူလို့ထင်နေလို့လားဒါဖြင့် तू ကဘသူလဲရောက်ဝမ်းယုံခေါင်းငိမ့်လိုက်ပြီးကျုပ်နာမည်ကရောက်ဝမ်းယုံပါခင်ဗျာကျုပ်ကိုမသိပြီမဲ့ကျုပ်ကတော့ခင်ဗျာမင်းချင်းဆိုတာမှတ်မိပါတယ်ဗျာခင်ဗျာကျုပ်ကိုမှတ်မိတယ်ဟုတ်လားဟုတ်ပါတယ်ဗျာမင်းချင်းဟာတိုင်းလောကတစ်ခုလုံးမသိရလို့မရှိအောင်ရှားတဲ့ပုံကိုတယောက်ပါနောက်ပြီးမင်းချင်းဟာအရက်အလွန်တောက်နိုင်နေဆိုတော့လေကြော်ကြပါလေဒါကြောင့်ကျုပ်ကတက်တက်လာပြီးခင်ဗျားနဲ့အရက်တောက်ဖို့ပဲနေပါခင်ဗျားအရက်တောက်ဖို့အဖော်လိုက်ရှာတော့ဟုတ်ပါပြီဒီတက်တာကြီးကိုဘာဖြစ်လို့အပင်ပိုင်းခံပြီးတင်လာတာလဲဒါမှမဟုတ်တက်တာတွေမှာစားစရာတောက်စရာတွေများပါနေလို့လားစားချင်နေဆိုရင်တော့စီနိုင်နိုင်ငန်းပြားရင်နိုင်နိုင်နဲ့ပြုတ်စားရင်တော့စားဖြစ်နိုင်ပါတယ်လို့ယူဆပါတယ်အရင်နဲ့ကောစားလို့ဖြစ်မလားဖြစ်တာပေါ့ဗျာတကယ်ကိုဖြစ်ပါတယ်စိုက်တယ်လို့စားလို့ရပါတယ်ဘာဖြစ်လို့လဲခင်ဗျာလူကိုစားတဲ့အလေးချင်းရှိသည်လားဗျာတတ်တာတွေမှာလူရှိတယ်ဟုတ်လားဟုတ်ပါတယ်တည်တဲ့လူလားရှင်တဲ့လူလားအခုတော့မတည်သေးပါဘူးဒါပေမဲ့ရှင်တဲ့လူလည်းပြောလို့မရဘူးမတည်မရှင်းဆိုပါတော့ခင်ဗျာဘာဖြစ်လို့သူ့ကိုတတ်တာတွေထည့်လိုက်ရတာလဲကျောက်ကဒီလောက်ကြီးကျယ်တဲ့လူတယောက်ကိုအချားထဲစရာရှာလို့မတွေ့လို့ပေါ့ဗျာဒီကမိဖို့ဆောင်မှာအထူးကြီးမားတဲ့ဒေဝတလုံးရှိတယ်ဆိုတာသိထားတယ်တို့ကဒီလူကိုတွားပြီးတော့ပြုတ်စားရင်မကောင်းဘူးလားဒီတက်တာတွေရလူကဘသူပဲဝါဖြစ်တယ်ဆိုတာခင်ဗျားသိဒီစကားမျိုးပြောမှမဟုတ်ပါဘူးဗျာမင်းချင်းအုံနောက်ခြောက်သွားရတယ်ရောက်ဝမ်းရောက်ဤစကားကဘာစကားလဲမင်းချင်းဒီလူကိုတကယ်စားကျင်သောလူတယောက်မဟုတ်ပါအမှန်မှာသူသည်ကြည်စင်ပြောဆိုတတ်သောအလေအထရှိနေခြင်းကြောင့်ပင်တတတာရလူကဘယ်သူမှလို့လဲကြုံသိများဖြစ်နေလို့လားခင်ဗျားသည်ဖြစ်ုံနဲ့မကားဘူးအလွန်ရင်းနေတဲ့မိတ်ဆွေတယောက်ပဲဗျာခင်ဗျားမှရှိတဲ့မိတ်ဆွေတွေအများကြီးတယောက်ခင်ဗျားနဲ့အရင်းနှီးဆုံးမိတ်ဆွေဟာဘယ်သူလဲဒါဆိုတတတာရလူကဆွေတုံးလူပေါ့ပြောစမ်းပါဒီတတတာရလူကဆွေတုံးလူမဟုတ်လားဟုတ်ပါတယ်တက်တာရီယာလူကခင်ဗျားတွေးကျင်နေတဲ့ဆွေတုံးလူပါပဲဗျာဒီလိုဆိုရင်ဆွေတုံးလူကိုခင်ဗျားတက်တာရီထည့်လိုက်တဲ့ဆိုပါတော့ဟုတ်ပါတယ်ဗျာကျုပ်ကသူ့ကိုတက်ဖို့စိတ်ကူးမိပါသေးတယ်ဒါပေမဲ့ကျုပ်ကသူ့ကိုမတက်ရဘူးဗျာသူ့ကိုလွတ်လိုက်ရမှာကလေဘဝေမကြဘူးဒါကြောင့်သူ့ကိုတက်တာရီထည့်ပြီးဒီကိုရှူလာတာအေးသူ့ကိုပြုတ်ပြီးစားမလားကြော်ပြီးစားမလားဆိုတာသဘောရှိခင်ဗျားစိုက်တယ်လို့ဒါလို့ကျုပ်ထောက်ခံပါပဲမင်းချင်းကသူ့ကိုမျက်လုံးပြည့်ပြည့်ကြည့်နေတယ်အတန်ကြာပြီးနောက်ဒီရက်ကုန်သွားရင်တော့သူ့အိတ်ဖို့ပဲရှိတယ်မေချူးပင်မင်းချင်းကိုဆွေးဆာကြည့်လိုက်ပြီဟုတ်ပါတယ်ငါလည်းနားလေပါတယ်ဒါပေမဲ့အခုလိုညင်းတဲ့တကောင်မှာဘယ်ရောက်အရှက်ရမှာလဲကွယ်ရနိုင်တဲ့နေရာရှိတာပေါ့ဗျာဒီနေရာမှာတော့မင်းကသူများထက်တာပါတယ်သူမသည်မင်းချင်းကိုခြေကျူးစကားဆိုလိုက်တယ်။မင်းချင်းဤအရေးသည်အမောင်တူတဲ့သူပျောက်ကွယ်သွားတော့ခါမေချူးပင်ဤမျက်နှာပေါ်မှာအပြုံများလေးပျောက်ကွယ်သွားလျော်တယ်။သူမသည်ရောက်ဝမ်းရံကိုဆေးဆေးကြည့်လိုက်ပြီးဒီတက်တာထဲမှာဘာတွေထည့်ထားတယ်လဲဆိုတာကျွန်မကအမှန်တိုင်းပြောစမ်းပါ။ခုနပြောလိုက်တဲ့ရည်စရာစကားတွေဟာရည်စရာကောင်းသလား?
ရှင်ဆူလိုတာကဒီတက်တာထဲမှာဆွေတောင်းတစ်ခုရှိနေရဲဆိုတဲ့သဘောလားဟုတ်ပါလေဗျာရှင်တကယ်ပြောနေရလားတကယ်ပြောနေရပါကြောက်မညာပါဘူးရှင်ကဘာဖြစ်လို့ဒီလိုလုပ်ရတာလဲသူဟာမတိတဲ့မတိထိုက်တဲ့ကိစ္စတချို့ကိုတည်ထားတဲ့ဖြင့်ချူဖုံးတင်နေပတ်သက်နေရလို့ထင်တယ်ဒီလိုဆိုရှင်ကသူ့ကိုဘယ်လိုလုပ်မလဲသူ့ကိုခေါ်သွားပြီးချုပ်ထားလိုက်မယ်ကျုပ်တို့ကိစ္စပြီးမှပဲသူ့ကိုပြန်လွှတ်ဖို့စိတ်ကူးထားတယ်ရှင်ကသူ့ကိုဘယ်တော့ကြာချုပ်ထားနိုင်ပါလေ။ तू ကထွက်ပြေးမသွားဘူးလို့ရှင်အောင်မခံနိုင်သလား။ရှင်းရှင်းပြောရရင်ရှင်ကောင်းတကောင်းပြန်နိုင်တဲ့နေရာမှာတော့ तू ကလုံအောင်ထွက်နိုင်နေနော်။ဒါဖြစ်ရင်ခင်ဗျဘယ်လိုသဘောရလဲ။ဘယ်လိုလုပ်ချင်သလဲ။သူ့ကိုမပြေးနိုင်အောင်ဒီတနည်းပဲရှိတယ်။တည်တဲ့လူကဘယ်တော့မှထွက်ပြေးမသွားနိုင်ပါဘူး။ခင်ဗျသူ့ကိုတက်ပြစ်မယ်ဟုတ်လား။ဟုတ်တယ်။လုံမိမှတော့မထူးတော့ဘူး။အပြက်လုံမှဖြစ်မယ်။ဒါပေမဲ့ဆွေတောင်းလူကတော့ကြောက်ဘယ်တော့မှမတက်ဘူး။ဘာဖြစ်လို့လဲကျောက်ကသူ့ကိုဘယ်လိုလုံနိုင်လဲဆိုတာခင်ဗျားသိချင်သလား तू ဟာကျောက်ရဲ့အတက်ကိုကယ်ဆယ်လောက်လို့ကျောက်ရဲ့လောက်ကျမှုကိုခံလိုက်ရတာပါတကယ်လို့များ तू ဟာကျောက်ကိုတက်ပြစ်မယ်ဆိုရင်အခုလောက်ဆိုကျောက်သိနေပါပြီခင်ဗျားရဲ့ရှေ့မှာတောင်ကျောက်မရောက်တော့ဘူးကျောက်ဟာအသေးနှလုံးမရှိရလို့ထင်ခဲ့တယ်အဲ့ဒါအခုမှားမှန်းသိနေပါပြီရောက်ဝိုင်းရောက်ရင်အတန်တည်းအဲ့လိုပြောရင်အနှဲငယ်တုန်ခါလာတယ် तू ဟာကျောက်ကိုမတက်ရက်ဖဲနဲ့ကျောက်ကဘာဖြစ်လို့သူ့ကိုတက်ရမှာလဲကျောက်ကသူတို့ကောင်းတယောက်မဟုတ်ဘူးဆိုတာမှန်တယ်ဒါပေမဲ့ရုပ်မာလေးလူတော့မဟုတ်ဘူးမေချူးပင်ကတက်ပြင်းတစ်ချက်ကိုချလိုက်သေးမှအဖစကားတခုံးမြမပြောနိုင်တော့ပါအလွန်တရာရက်ဆက်ကြမ်းကြုတ်ပြီးမြေတားအကျဉ်းအောင်အကြောင်းလုံးဝမသိသူဟုသူ့မအထင်ရှိခဲ့သောရောင်ဝိုင်းရုံတရာယခုမိသူဖြစ်သွားရပါသည်အချိန်အတော်ကြာသည့်အထိအခန်းထဲတွင်တိတ်ဆိတ်နေတယ်။ထိုတိတ်ဆိတ်မှုကိုဖြိုခွင်းလိုက်သူမှာမေချူးပင်ဖြစ်တယ်။ကောင်းပါပြီ။ရှင်ဟာယောက်ျားကောင်တစ်ယောက်ဖြစ်တယ်ဆိုတာကျွန်မအသိမှတ်ပြုပါရတယ်။ကံကောင်းကျင်တော့ကျွန်မမိမသားတစ်ယောက်ဖြစ်နေတယ်ရှင်။ရှင်ကဒီလိုကိစ္စမျိုးမလုပ်ရတာထားပါတော့။ဒါပေမဲ့ကျွန်မကတော့လုပ်မယ်ရှင်။ခင်ဗျလုံနိုင်မယ်မလုပ်ဘူးဆိုတာကျုပ်အာမခံနေပြ။ဘာဖြစ်လို့လဲ။သူ့ကိုတတ်ဖို့ကျုပ်သဘောမတူဘူး။ကျမဖြစ်အောင်လုပ်မယ်ဆိုရင်ကောရှင်ကကျမကိုဘာလုပ်မှာလဲကျုပ်ကဘာမှမလုပ်နိုင်ပါဘူးဗျာခင်ဗျအဲ့ဒီတက်တာကိုထိလိုက်တာနဲ့ခင်ဗျရဲ့နုနေတဲ့လက်ကလေးတွေဘာဖြစ်သွားမလဲဆိုတာသိချင်ခင်ဗျတက်တာကိုသွားထိကြည့်လေကဲဒီထဲမှာဘာတွေရှိရဲဆိုတာခင်ဗျသိချင်သလားသိချင်တယ်ဒီလိုဆိုရင်ဒီတက်တာကိုခင်ဗျကပဲဈေးပေးပြီးဝယ်လိုက်ပါလားဒီတက်တာကိုခင်ဗျဝယ်လိုက်ခင်ဗျဘာပဲလဲလို့ကျုပ်နဲ့မဆိုင်တော့ဘူးပေါ့ကျမဘယ်လောက်ပေးရမလဲဆိုတာရှင်ဟာဈေးပြောမှာပေါ့ကျုပ်ရောင်းနိုင်တဲ့ဈေးကတော့တသိန်းပဲခင်ဗျားစီမှာအ ਨੇ ဆုံးငွေတသိန်းရှိတယ်ဆိုတာကျုပ်သိပါတယ်ရှင်ဟာငွေတသိန်းတောင်ဟုတ်လားကျမဒီတက်တာကိုတကယ်ပဲငွေတသိန်းနဲ့ပေးဝေရမှာလားရှင်နောက်နေရမဟုတ်ပါဘူးနော်ရှင်စဉ်းစားကြည့်ပါအောင်ရှင်ဘသူကဒီတက်တာကိုတသိန်းနဲ့ပေးဝေမှာလဲဒီတက်တာထဲမှာဆွေတောင်းလူအသက်ရှိခဲ့ငွေတသိန်းဆိုတာခင်ဗျားအတွက်မများပါဘူးဗျာဆွေတောင်းလူဘယ်လောက်တန်နေဆိုတာတကယ်အတိုင်းသမားမှသိတာဗျာတက်တာထဲမှာအုတ်ကျိုးအုတ်ပင်များသာရှိမယ်ဆိုရင်ကောကျမဆရာကိုဘယ်လိုလုပ်ပြန်ပြောမလဲဒါခင်ဗျားတို့ကိစ္စလေးကျုံနဲ့ပါဆိုင်လို့လေဗျာကောင်းပြီလေဒီတက်တာကိုကျမတသိန်းနဲ့ဝယ်ပါမယ်သူတို့နှစ်ဦးအယောင်းဝယ်မတည့်ခဲ့ပါအကြောင်းမှာရောက်ဝန်းရုံကမေချူးပင်ထံငွေတသိန်းလက်မှတ်လမ်းမယူမီလူတယောက်အတန်ကိုကြားလိုက်ရခြင်းကြောင့်ပင်ကျမကတသိန်းတစ်သောင်းပေးမယ်နော်မင်းကလေးတယောက်အဲလိုပြောရင်အခန်းထဲသူဝင်လာတယ်။ထိုမင်းကလေးသည်ကျင်းစုဝါပင်ဖြစ်လေတယ်။မေချူးပင်သည်ထိုမျိုးသမီးကိုယုံမောင်းစွာကြည်နေတယ်။အသာတကြီးဆက်ဆံခြင်းမပြုခဲ့ပါ။သူမသည်ကျင်းစုဝါကိုလှည့်၍ပင်မကြည့်ပဲရောက်ဝန်းရံကိုအေးတီအေးဆာလေးတန်းဖြင့်ဒီအရှိပိုင်းကျွန်းကမင်းကလေးကဘယ်ရောက်လာတာလဲ။ဘယ်ရောက်လာရမှာလဲဗျာအရှိပိုင်းကျွန်းကပဲပေါ့။ तू ကဘာမို့လို့လဲ။သူကဘာမှမဟုတ်ပါဘူးခင်ဗျားတို့လူမိမတယောက်ပါပဲဒါကိုကျုပ်ပြောဖို့မလိုပါဘူးဗျာကျုပ်ထင်ပြောရရင်တော့ तू ကခင်ဗျားထက်ပိုက်ဆံပိုရှိမယ်ထင်တယ်မေချူးရဲ့မျက်နှာတစ်ခုလုံးမှောင်မဲသွားတယ် तू ကဘလောက်ချမ်းသာလို့လဲကျမထက်တထောင်ပို့ပေးရုံနဲ့ရှင်ကသူ့ကိုရောင်းလိုက်တော့မယ်ပေါ့ဟုတ်လားတထောင်ဆိုတဲ့ငွေကဘယ်နည်းပါမလဲဗျာတခြားပစ္စည်းတွေကိုအများကြီးဝယ်လို့ရတယ်တခါတလေမိမလေးဝယ်လို့ရတယ်မေချူးကကျင်းဝါစုပိုက်ကိုလှည့်ပြီးဒီကဘာဖြစ်လို့တသိန်းတသောင်းအကောင့်ခံပြီးတက်တာတလုံးကိုဝယ်ယူရတာလဲ။ကျင်းစုဝါကသူ့မရဲ့မိကွန်းကိုအပြည့်မပေးဘဲရောက်ဝန်းရုံပိုက်ကိုစေစေကြည့်လိုက်ပြီးမင်းသားလေးကျမအမှန်တိုင်းပြောလို့ဖြစ်ပါမလား။ဒီဖွားကြီးကြတော့စိတ်များစုမလား။ तू ကစိတ်မစိုးတတ်ပါဘူးကွယ်။
အဖွားကြီးတယောက်ကမင်းလိုမင်းကလေးတယောက်ပေါ့စိတ်မဆူပါဘူးတကယ်ပြောတာပါဒါဖြင့်ရှင်ကသူ့ကိုတစင်ပြောလိုက်ပါကျမတသိန်းတသောင်းအကောင်ခံပြီးဒီတက်တာကိုဝယ်ရတာအကြောင်းသုံးခုရှိပါတယ်လို့ပြောစမ်းပါခင်ဗျရဲ့အကြောင်းသုံးခုကပထမကျမမှာပတ်စံရှိတယ်ဒုတိယကျမကဝယ်ချင်လို့ဝယ်တယ်တတိယကကျမကိုဘာမှပြောစရာမလိုဘူးရောက်ဝမ်းရုံတဟာဟာရှီမောလိုက်တယ်။အပြင်ဘက်မှလူတစ်ယောက်ကလည်းအပါတရာရှီမောနေတယ်။ထို့သူဤရှီမောတန်သည်ရောက်ဝမ်းရုံ၏အတန်ထက်ပို၍ကျလောင်နေတယ်။သူမြည်သူနေထို့ဤတန်ကိုသူတို့သိကြတယ်။မင်းချင်းသည်အရက်အိုးနှလုံးကိုယူ၍ပြန်လည်ရောက်ရှိလာပြီးမဟုတ်ပါလား။သူသည်အရက်အိုးကိုစပွဲပေါ်သို့ချထားလိုက်ပြီးငွေအများဆုံးပေးနိုင်တဲ့လူဟာဒီတက်တာကိုရမှာပဲ။ဒါပေမဲ့ငွေအမြောက်အများအကောင်ခံပြီးဝယ်ရတဲ့တက်တာတွေမှာဘာမှမရှိဘူးဆိုရင်စိတ်ထင်းမှာဘယ်လိုခံစားရမလဲဆိုတာကြိုတင်စဉ်းစားဖို့ကောင်းတယ်။ခင်ဗျားကတော့ပေါ့အောင်မလို့လား။ကျုပ်ကအရဲသမားတယောက်ဖြစ်ုံတင်မကဘူး။ဖဲသမားလေးဖြစ်တဲ့အတွက်ကျုပ်လည်းပါမှာပေါ့။ဒီပွဲမှာကျုပ်ဝင်မပါလို့ဘယ်ဖြစ်ပါမလဲ။ကောင်းပြီ။အခုသူများတသိန်းတသောင်းပေးနေပြီဆိုတော့ကျုပ်ကဓာတ်ထိုင်များပေးရမှာပေါ့။ကဲကျုပ်နှစ်သိန်းပေးမယ်ဗျာ။ခင်ဗျားမှာငွေနှစ်သိန်းပါလို့လား။ကျုံမှမရှိဘူးအခုဆိုရင်ကျုံရဲ့ကိုယ်ပေါ်မှာတပြားမှမရှိဘူးဒါပေမဲ့ကျုံမှာအရန်အိုးရှိတယ်လေအကောင်းဆုံးအရန်အိုးနှစ်အိုးဒါပေမဲ့ဒီလိုအချိန်မျိုးမှာအရက်တိုးကိုတသိန်းလောက်တန်ဖိုးထိုင်များမယ်မထင်ဘူးတကယ်လို့ခင်များတို့တဲကန်လာရမှရောက်နေတယ်ဆိုရင်ဒီအရက်တိုးဟာ၅သိန်းလောက်တန်ပါလေမင်းပြောတာမှန်ပါတယ်ကာလာဒီတာပေါ့ကွယ်မေချူကစိတ်မဆိုးသည့်အပြင်ရေမောရွေပင်ဝင်ပြောလိုက်တယ်တကယ်လို့များတခြားလူကလက်မခံဒီရန်အိုးကိုကျမငွေနှစ်သိန်းနဲ့ဝယ်လိုက်ပါမယ်။ဟုတ်ပါလိမ့်ရှင်။အခုလိုအချိန်မတော်မှာအရက်တအိုးကိုတသိန်းတန်ဖိုးထားတာသင့်တော်ပါလိမ့်ရှင်။ကဲဒီအရက်အိုးနှစ်အိုးကိုနှစ်သိန်းလောက်တန်ဖိုးဖြတ်ရင်မကောင်းဘူးလား။ကောင်းပါလေ။ခင်ဗျားတို့သဘောတူပြီးတာပဲ။ထို့စဉ်ကျင်းစုဝါကဓာတ်ထက်မများကောဈေးတင်လို့ရအောင်မလား။ဓာတ်ထက်တော့ဈေးတင်လို့မရတော့ပါဘူး။တကယ်လို့များကျမဓာတ်ထက်များထုတ်နိုင်ရင်ဖြစ်ပါလေခင်ဗျာပေးချင်တယ်လို့ပေးပါကျုပ်စိတ်မဆိုးပါဘူးကျမသုံးသိမ့်ပြီမင်းသိတ်ကောင်းတာပေါ့ဗျာရောင်ဝမ်းရောင်တည်ဝမ်းသာလွန်တဲ့အတွက်တဟာဟာရှိမောလိုက်တယ်သူသည်ပြည်ရင်လွှာရင်ငွေတုပ်ကိုပိုင်နေပြီးသုံးသိမ့်ဆိုသောငွေမှာစနစ်တကျသုံးတက်လျင်နောင်ဘဝ၌ပါသုံးနိုင်ပြီတယ်မေချူမင်းချင်းကိုကြည့်နေတယ်။မင်းချင်းကလည်းမေချူးကိုအတိတ်ပဲပါပါပြန်ကြည့်နေတယ်။သူတို့နှစ်ယောက်စလုံးမှာငွေမထုတ်နိုင်ကြပါ။ဒါကြောင့်သူတို့သည်လက်မိုင်းချ၍နေုံမှတပါမိသူများမတန်နိုင်တော့ပါ။ထိုတက်တာကိုငွေသုံးသိန်းပြီးတော့ကျင်းစုဝါ၏လက်ထဲသို့အနှံလိုက်ယုံသာရှိတော်တယ်။သူမထက်ဈေးပို့ပြီးတော့လူတစ်ယောက်ကထပ်မံ၍ပေါ်ပေါက်လာပြန်တယ်။သုံးသိန်းနဲ့တော့မရောမနေအောင်ဗျာ။ဆွေတုံးလူကိုကဲချင်ရင်သုံးသိန်းနဲ့ဘယ်ဖြစ်ပါမလဲ။သိန်း30လည်းမဖြစ်သေးပါဘူး။ထိုအတန်သည်မိတိနီယာကထွက်ပေါ်လာသည်။သူတို့သည်အတန်ကြားရာကိုလှဲ့ပတ်ကြည့်ရှုနေကြတယ်။အတန်သည်တက်တာထဲမှလာနေသည်မဟုတ်ပါလား။သူတို့တက်တာကိုမယုံမယဉ်ငေးကြည့်နေစဉ်တက်တာအဖုံးသည်ဟုံးကနေပွင့်သွားလေတော်တယ်။တက်တာထဲမှလူတစ်ယောက်သည်ဖြင်းညှင်းစွာထလာပြီးထိုလူသည်သူ့လက်ညှိုးဖြင့်သူ့မျက်နှာကိုညွှန်ပြလိုက်ပြီးကျုပ်ကသိန်း300ပေးမယ်ဗျာ။ရောင်ဝမ်းရောင်ဆိုတော်လူသည်တော်ယုံတန်ယုံနဲ့ထိတ်လန့်တုန်လှုပ်သောလူစားမျိုးမဟုတ်ပါ။သူ့ဤစနီးရွေတဲ့ကြသွားသည်ဆိုရင်ပင်သူကအနှင်းငယ်များမျက်နှာပြက်မည်မဟုတ်ပါ။သူသည်ဤမြသူဤသူဖြစ်ပါれ။သို့တော်လည်းယခုသူ့ဤမျက်နှာမှမူခွက်ခနဲပြတ်သွားれ။သူ့ရဲ့မျက်လုံးအစုံသည်ဆွေတုံးလူကိုမယုံကြည်နိုင်သလိုပြူးကျယ်၍ကျင်နေမိတယ်။သူ့ဤအထူးစီမံထားသောမေစေနှင့်သွေးကြောပိတ်သည့်ပညာကိုသူယုံကြည်စိတ်ချထားတယ်။သို့တော်လည်းယခုဆွေတုံးလူသည်တက်တာထဲမှထလာနိုင်ခဲ့ပြီ။ဆွေတုံးလူတက်တာထဲမှလှမ်းထွက်လာသောအခါမင်းချင်းသည်အာရဝန္တာဖြင့်အရက်တအုပ်ကိုသူ့ထံသို့ပြုတ်လွတ်လိုက်တယ်။ဆွေတုံးလူသည်အရက်အုပ်ကိုဖမ်းယူထားလိုက်ပြီးလက်နှစ်ဖက်ဖြင့်အရက်အုပ်ကိုမှားပြီးမောချတောက်လိုက်လေတော်တယ်။မင်းချင်းကအာပတရရှင်မောလိုက်ပြီးမင်းကတကယ်ပဲမသိမရှင်းဖြစ်နေရလို့ငါထင်မိတာအခုတော့အရက်ကိုအငမ်းမရတောက်နိုင်ပါလားကျုပ်အရက်တူဟာတသိန်းတန်တယ်ဆိုတာမင်းသိသလားတသိန်းတန်တဲ့အရက်ကိုတောက်ဖူးအောင်လို့တောက်ကြည့်လိုက်တာပါငါဘလောက်ဝမ်းသာတယ်ဆိုတာမင်းမသိဘူးနော်
တို့နဲ့ဦးတီဦးလိုက်တဲလိုက်ရှိမောလိုက်ကြလေတော့တယ်အခန်းထဲနာရှိမောတံများစူညံသွားတော့တယ်ကြံရှိနေသောလူများသည်တို့နှစ်ယောက်လိုမရည်မောနိုင်ကြပါမင်းချင်းကဆွေတုံးလူကိုငါခုထိမရှင်းသေးဘူးကွာမင်းရဖာများစိတ်ကူးထားပြီသူများတတ်တာကိုအထိတ်ခံလိုက်ရတာလေငါမှအကြောင်းရှိလို့ပေါ့ကွာစူစမ်းမှဘာအကြောင်းများလဲတချို့ကိစ္စတွေမှာငါမသိသေးဘူးလေဒါကြောင့်နားလည်အောင်လုပ်ရတာပေါ့မင်းသဘောပေါက်ရလားတက်တာထဲမှာအထိတ်ခံရတဲ့လူဟာသူများမကြားတဲ့ကိစ္စတွေကိုကြားသိရတတ်တယ်မဟုတ်လားဒါဖြစ်မင်းကနားမလည်တဲ့ကိစ္စကိုအခုအားလုံးနားလည်သွားပြီပေါ့ဟုတ်လားအားလုံးတော့ဘယ်နားလည်အောင်မလဲကွာဒါပေမဲ့တော်တော်တော့နားလည်သွားပြီဆွေတုံးလူရောက်ဝမ်းရံကိုကြည့်၍အ ਨੇ ဆုံးတော့ခင်များနဲ့မိချူးတို့ဟာဆရာကူရဲ့အဖွဲကဆိုလာနားလည်လိုက်ပြီခင်များတို့ဟာဆရာကူအတွက်ကြီးကျယ်တဲ့အကြံစီတစ်ခုကြံစီနေရဲဆိုတာလေသဘောပေါက်လာတယ်ဒီကိစ္စရဲ့အဓိကတော့ချက်ဟာချူးဖောက်တင်ရဲ့သမီးဖြစ်ရမယ်ခင်များဘယ်လိုလုပ်သိလိုက်တာလဲဒီလိုပါကျုပ်ကဒီမိန်းကလေးကိုတွေးမြင်လိုက်ပြီသူဟာချူးဖောက်တင်ရဲ့သမီးဆိုတာသိလို့ခင်များကျုပ်ကိုနှုတ်ပိတ်ဖို့ကြံစီတဲ့အတွက်သဘောပေါက်လာတာပဲရောက်ဝမ်းရောင်မျက်မှောင်ကျုပ်လိုက်ပြီဒီเจ้าတွေကိုသိချင်လို့ခင်ဗျတတိမိတ်ချင်အောင်ဆောင်းတာအရေးမကြီးဘူးဗျတကယ်လို့များကျုပ်ကအဲ့ဒီချိန်မှာခင်ဗျကိုတတ်လိုက်တယ်ဆိုရင်ဘယ်လိုလုပ်မလဲကျုပ်ကခင်ဗျမတတ်ဘူးဆိုတာကျုပ်ကယုံကြည်ထားတယ်လေခင်ဗျရုံမာတဲ့လူစားမျိုးမဟုတ်ဘူးဆိုတာလေကျုပ်ရဲ့နှလုံးသားတွေကယုံကြည်ထားတယ်လေခင်ဗျကျုပ်ကိုတတ်မိထားအောင်ကျုပ်ကတည်နိုင်မယ်မဟုတ်ဘူးဆိုတာလေခင်ဗျရှုံမလားကျုပ်ကိုမိစည်းနဲ့လုံးလို့ဘယ်တော့မှမရဘူးဗျဘာဖြစ်လို့လဲဆိုရင်မိစည်းနဲ့ပတ်သက်ပြီးကျုပ်ကအထူးခံနိုင်ရှိသွားပြီ။ထားပါတော့လေကျုပ်ကခင်ဗျကိုသွေးကြောပေးလိုက်တာကတော့ဟုတ်ပါတယ်ကျုပ်မှာသွေးကြောရှိပါတယ်ဒါပေမဲ့ကျုပ်သွေးကြောနေရာကိုနည်းနည်းလေးရွှေသွောင်းအောင်လုပ်တတ်ဖို့လေ့ကျင့်ထားလို့ပါ။ရောင်ဝမ်းရောင်သည်အံ့ဩတကြီးဖြင့်ဆွေတုံးလူကိုကြည့်လိုက်ပြီးမချီပြုံးပြုံး၍ပြောလိုက်တယ်။ခင်ဗျလိုလူစားမျိုးနဲ့လာတွေ့တော့ကျုပ်ကန်ဆိုးတယ်လို့ဆိုရမှာပေါ့ဗျာ။အခုတော့ကျုပ်ကဘာမှပြောစရာမရှိတော့ဘူး။ကျုပ်ကအကူညီပေးပါလို့ပဲတောင်းဆိုချင်တယ်။ကျုပ်ကဗာမ ्या ကူညီပေးရမှာလေ။ကျုပ်ကတက်တာလေးထည့်လိုက်ပြီးမြစ်ထဲကိုသွားချပေးပါတော့ဗျာ။တောင်ကုန်းအောက်တွင်နေစီပန်းများဖူးပွင့်နေတယ်။အဝေးမှာတောင်တန်းများသည်မိုးရေများ၏စေကြောခြင်းကြောင့်တန်ရှင်၍စုပြင်းနေတယ်။ဆွေတုံးလူသည်ဇင်းကြံလန်၏ကြောက်လီကားတစ်ပေါ်၌ထိုင်နေတယ်။သူသည်တကယ်ပင်တိမ်ဖြူတောင်ကုန်းသို့ရောက်နေသည်ကိုပင်မယုံကြည်နိုင်အောင်ဖြစ်နေပါတော့တယ်။တိမ်ဖြူတောင်ကုန်းသည်တိုင်းလောကသားတို့ကကြည်ညိုလေးစားသောနေရာတစ်ခုပင်။မိသည့်တိုင်းသမားများမှမိမိသဘောဖြင့်ဤနေရာသို့မလာဝန်ကြပါ။တိမ်ဖြူတောင်ကုန်းသည်ဤမြအထိအစဉ်မြန်မာသည်။သို့တော်လည်းဆွေတုံးလူတိမ်ဖြူတောင်ကုန်းသို့ရောက်ရှိသောအခါအလွန်သားရလှပသောရှုကင်းတစ်ခုဖြစ်ကြောင်းသိရှိသွားလေတော့တယ်။အဆောင်အကျက်ဟူ၍တယောက်များမမြင်တွေ့ရပါ။ဆွေတုံးလူအတန်ကြာစဉ်းစားနေတယ်။သူစဉ်းစားနေသည်မှာတိမ်ဖြူတောင်ကုန်း၏ပိုင်ရှင်ဆရာဟူမှတမှုထူးခြားပြီးလှုပ်ဝက်ဆန်းကျဲသောပုဂ္ဂိုလ်တစ်ယောက်ဖြစ်သည်ဟုယုံကြည်လေးစားလာတယ်။တိုင်းလောကတစ်ခုလုံးမှာသူ၏နာမည်ကိုမကြားဘူးသူမရှိသလောက်ဖြစ်နေတော့လေမိသူခါများသူကိုမမြင်ဘူးမတွေ့ဘူးကြပါသူဤလူယုံတော်မှလွေရည်မိသူတဦးတယောက်ကများသူကိုမတိရပါသူသည်လှုပ်ဝက်စွာဖြင့်အလွန်ကြောက်မက်ဖွယ်ရာကောင်းသောအင်းအားစုတစုပြူးထောင်ပြူးစုနေသည်ကိုလူတိုင်းကသိကြတယ်သူဤလက်အောင်ငယ်သားများသည်တိုင်းလောက၌အနားယူသွားကြသောလူဟောင်းတိုင်းသမားများအများအပြားပါဝင်နေအနားယူသွားသောတိုင်းသမားများသည်ဆရာဟုကြောင့်တိုင်းလောကထဲသို့ပြန်ဝင်သွားကြသည်ထိုတိုင်းသမားများသည်ဆရာဟု၏အမိန်ကိုတသွေးမတိန်လိုက်နာကြတော့သည်ဆွေတုံးလူသည်အိနေရ၌အတန်ကြာစောင့်နေလေသည်သူတယောက်ထဲသာစောင့်နေခြင်းပင်အကြောင်းမှာဆရာဟုကသူတယောက်ထဲကိုသာတွေးခွင့်ပေးခြင်းဖြစ်လေသည်သူအနေငယ်ပြင်းရလာတော့ကဇင်းကြံလိုက်၏အစွန်ဆုံးမှခြေတံများကြားလိုက်ရတယ်။အပြာရောင်ဝစ်ဆန်ကိုတက်ရက်စွာဝစ်ဆင်ထားသောအဖိုးတို့ရောက်သူစီကိုဖြင်းညင်းစွာရှောက်လန်းနေတယ်။အဖိုးရဲ့ရုပ်တွင်သည်တီချီခန်းညာလုံးနေ။သူရဲ့မျက်လုံးအဆောင်တွင်ဆူးရှတောက်ပြောင်နေသည့်အရေးရောင်များပေါ်လွင်နေတယ်။ဆွေတုံးလူဒူဖိုးကိုငေးမောကြည့်နေတယ်။လွန်စွာလေးစားယူတည်တိုက်သည့်ရုပ်လက္ခဏာမျိုးရှိနေသည့်ပုဂ္ဂိုလ်ကြီးပေသည်။ဆွေတုံးလူမဟုတ်လားဟုတ်ကဲ့ပါခင်ဗျာ
မင်းညာကမိုးရွာပြီးတနေ့မနေ့မှမိုးဆဲသွားတယ်။အခုမင်းရောက်လာတာပန်းပွင့်နေတဲ့အချိန်နဲ့တိုက်ဆိုင်နေတယ်ကွ။ဟုတ်ကဲ့ဂျေစုတမားရခင်ဗျာဆီယာဟူဟာဘသူ့ကိုမှအတွေ့မခံဘူးဆိုတာကိုတော့ကြုံနားလေပါတယ်ဒါပေမဲ့ဆီယာဟူဟာတွေ့ဖို့ကတိပေးလိုက်တဲ့အတွက်အယံဝမ်းသာပါတယ်ဗျာအခုကျုပ်ကကတိပြတ်တက်လို့မဟုတ်ဘူးဆိုတာယုံကြည်သွားပြီမဟုတ်လားအဖိုးကထို့သို့ပြောပြီးခြာကနဲ့လက်ထွက်သွားတယ်ဆွေတုံးလူလည်းရုတ်တရက်ကြောင်အံ့အံ့ဖြစ်နေရမှတတိဝင်လာပြီးအဖိုးရဲ့နောက်သို့တဟောင်းတူပြေးလိုက်သွားလိမ့်တယ်ချောမွေသောကျမ်းပြင်ပေါ်တွင်ရှီဟောင်းဇပွဲငယ်တစ်လုံးရှိပြီးဇပွဲပေါ်မှာဆိုကြွေပန်းဦးတူရှိတယ်။ကြွေပန်းဦးရဲ့နိုင်အဖြူရောင်အယူရှိသောပန်းသုံးဖွင့်ထိုးဆိုင်ထားတယ်။သူသည်ဆီယာဟုကသာတအံ့တော်ငေးမောစီနေရတယ်။အဘေကြောင့်ဆိုသောဆီယာဟုသည်တိုင်းလောကသားတိုင်းအလုံးဤကြင်ညိုလေးစားခြင်းခံရသူပုဂ္ဂိုလ်မဟုတ်ပါလား။အတန်ကြာမှအဖိုးကဆွေတောင်းလူကိုအကဲခတ်ကြည့်လိုက်ပြီးမင်းဟာအလုံးအလုံးများတဲ့လူတယောက်ဆိုတာကြောက်သိပါတယ်အခုလိုကြောက်စီကိုလာတွေ့တာဟာကျင်းကျူစင်းနဲ့ရွှေမင်းသမီးရဲ့မင်္ဂလာကိစ္စအတွက်မဟုတ်လားမဟုတ်ပါဘူးခင်ဗျာရွှေမင်းသမီးဆယ်ယောက်ကိုကျင်းကျူစင်းနဲ့ပေးစားတာတောင်ကျုံနဲ့ဘာမှမဆိုင်ဘူးဆိုတာပြောချင်ပါတယ်ဒါဖြစ်မင်းရတီကိုဘာလာလောက်တာလဲကျုပ်ကကျုပ်မိတ်ဆွေရဲ့ပျောက်ဆုံးနေတဲ့သမီးကိုလိုက်ရှာပေးနေတာပါဒီမင်းကလေးဟာတက်တာတစ်လုံးနဲ့ထည့်ပြီးအခိုးခံရတဲ့မင်းကလေးပါအဲ့ဒီမင်းကလေးဟာဒီမှာရှိလိမ့်မယ်လို့ကြောက်ရွံ့ကြည့်ပါတယ်။ဆရာဟုသည်ပန်းဦးထဲမှာအဖြူရောင်အယူရှိသောပန်းကိုစိုက်ကြည့်နေတယ်။အတန်ကြာမှသူ့ဤလက်ချောင်းများသည်ပန်းများကိုတောက်လိုက်တယ်။ပန်းပတ်များသည်ဆွေတုံးလူဤမျက်နှာရှိရာသို့လွင့်ပြန်သွားတယ်။အဖိုးဦးဤလက်ချောင်းများသည်ပန်းဤအယူတန်ကိုဆွတ်ယူလိုက်တယ်။ရုတ်တရက်ဆွေတုံးလူဦးဤမျက်လုံးအစုံကိုထိုးသွင်းလိုက်လေတယ်။အဖိုးဦးဤတည်တင်းကအချိန်တွင်တိုက်ခိုက်လာသောတိုက်ကွက်သည်ဖော်မပြနိုင်အောင်ပင်လဲမြန်လာပေတယ်။ဆွေတုံးလူသည်ရုတ်တရက်ထိတ်လန့်တောင်းလောက်သွားသည်။အကြောင်းမှာထိုအဖိုးအိုသည်ပန်းဤအယူတန်ကိုလက်နက်အဖြစ်အသုံးပြုပြီးတိုက်ခိုက်လိမ့်မည်ဟုမျှော်လင့်ထားခြင်းမရှိခဲ့ခြင်းကြောင့်ပင်ပန်းဤအယူတန်သည်သူ့ဤနှစ်ဖူးနှင့်တထွက်ခန့်အကွာတွင်ရပ်တန့်သွားသည်။အကြောင်းမှာဆွေတုံးလူဤလက်ထဲမှာကင်ဆောင်ထားသောရင်းနှွေးချမ်းပကံလုံးသည်ဆီယာဟူ၏ရှင်ဝါသို့ချိန်ရွေးထားလိုက်သောကြောင့်ပင်သူတို့နှစ်ယောက်သည်အတန်ကြာမလုံမရှက်ရပ်တန့်ပြီးရနောက်ဆီယာဟူကသူ့ဤလက်ကူရှုပ်သိမ်းလိုက်တယ်။ကြောက်ရှုံးသွားပါပြီ။ဒါဟာပထမအချိန်ဖြစ်ပြိုင်ဘက်တစ်ယောက်ပေါ်ရှုံးသွားတာပဲ။ကြောက်ရှုံးသွားတဲ့အတွက်မင်းကြောက်ကိုတိုက်တယ်လို့လောက်ခွင့်ရှိပါတယ်။ရုတ်တရက်ဆွေတောင်းလူကထိုင်ရမှထားလိုက်တယ်။သူသည်အဖိုးအကိုအတန်ကြာစိုက်ကြည့်နေတယ်။အဲဒီနောက်လက်နှစ်ဖက်ကိုဆုပ်ကာရဝပြုတ်လိုက်တယ်။အဲဒီနောက်ခြာကနဲ့လက်ကအဖိုးအကိုကြောက်ခိုင်းထွက်လာခဲ့တော့တယ်။သူသည်ဤတိမ်ဖြူတောင်ကုန်းသို့လာခဲ့ခြင်းမှာရွှေမင်းသမီးသူမောက်သူတိထားသောတိုင်းသမားတစ်ယောက်၏သမီးကိုလိုက်ရှာခြင်းပင်ဆွေတောင်းလူခြေလမ်းများရုတ်တရက်ရပ်တန့်သွားတယ်။သူသည်ငြိမ်းချမ်းသာရသောစောင်းတန်ကိုစိတ်ဝင်စားသွားမိတယ်။ထိုဆောင်တန်သည်တချင်းတစ်ဖုတ်ကူသာထထလဲလဲတိခတ်နေခြင်းပင်ထိုတချင်းဤအမည်မှာမိုးပေါ်ကတိမ်ငက်ဖြစ်တယ်။သူမျက်မှောင်ကျောက်သွားတယ်။အပြေချောင်ဆူသောဆောင်တိနေသောသူဤခန္ဓာကိုယ်ပေါ်၌တိမ်ငက်တတန်အမတ်သားရှိ၍နေလော။ဆောင်တန်သည်နှစ်ထပ်အိမ်ကလေးတစ်အိမ်မှထွက်ပေါ်လာခြင်းပင်အိမ်အပေါ်ထက်တွင်မီးရောင်မိန်ပြပြများထွက်ပေါ်နေတယ်။အခန်းတကားမှာအသာကလေးစီထားခြင်းပင်သူတကားကိုတွန်းဖွင့်၍အပေါ်တက်သူတက်လိုက်သောအခါဘူးချီဝေစာများဝေကမိအိမ်ရှိ၌ထိုင်၍ဇောင်းကူတည်နေသောမိန်းကလေးတယောက်ကိုတွေ့မြင်လိုက်ရသည်။ထိုမိန်းကလေးကိုတွေ့မြင်လိုက်ရသည်နှင့်ဆွေတုံးလူမှတ်မိသွားတော်တယ်။အဘေချောင်းဆိုသောထိုမိန်းကလေးသည်တစ်ချိန်ကတက်တာထဲ၌ထဲထားခြင်းခံရသောမိန်းကလေးပင်မဟုတ်ပါလား။ဇောင်းတန်ရက်တန်သွားပြီးသူမကရှင်ရောက်လာပြီကိုကျုပ်ရောက်လာလိမ့်မယ်လို့ခင်ဗျာသိနေတယ်ပေါ့ကျမသိနေပါတယ်ဘာဖြစ်လို့လဲဆိုတော့ရှင်အသက်မတည်သေးရင်တော့ဒီကိုလာမဲဆိုတာကျူသိနေရဲ့လေမင်းနဲ့မတွေ့ရအောင်လူတွေဟာနီးအမျိုးမျိုးနဲ့ကျုပ်ကိုလှုပ်ကြံနေကြတယ်မင်းကလည်းကျုပ်ကိုရှောင်နေတယ်လေအခုတော့မင်းကငါ့ကိုလက်ခံတွေ့ပြီပေါ့မင်းတို့ကိစ္စလွဲမယောင်ယောင်နဲ့အတော်ရှုပ်တာကိုဟုတ်ပါတယ်ဒါပေမဲ့ရှင်အခုလောက်ဆိုနားလေသဘောပေါက်တော့ရောပေါ့ရှင်ရှင်ပြောရမယ်ဆိုရင်ဆရာဟုဆိုတာကျမအဖိုးပါကျမဆိုတာကျင်းကျူစင်တဲ့လက်ထက်မဲ့တတို့သမီးတိမ်ဖြူမင်းသမီးပါကျင်းကျူစင်တဲ့လက်ထက်မဲ့တတို့သမီးဟာ
ရွှေမင်းသမီးတယောက်ဖြစ်ရမယ်။စင်းရဲနွမ်းပါတဲ့တိုင်းသမားနဲ့ဘယ်လိုမှမပတ်သက်ဘူးဆိုတာလေလူတိုင်းကသိပါတယ်။ကျမဟာကျင်းကျူစင်နဲ့လက်ထက်တဲ့ကိစ္စမှာကျမအဖိုးရဲ့သဘောမှမကဘူး။ကျမကိုယ်တိုင်ကလည်းသဘောတူပြီးသားပါ။ဘယ်သူမှစူဒီကိစ္စကိုလာပြီးနှောက်ယှက်ဖျက်ဆီးမဲ့သူဆိုရင်အဲ့ဒီလူကမကြခင်လုံးကြံခင်ရတာပဲ။ကျမရှင့်ကိုလာစေခြင်းနဲ့အကြောင်းကဒါရီကိုရှင်းပြချင်လို့ပါအခုရှင်းနားလိုက်ပြီမဟုတ်လားကြုံနားလိုက်ပါပြီဒါဖြင့်ရှင်းအမြန်ဆုံးပြန်သွားပါကျမကိုလာမတွေ့ပါနဲ့တော့ကျမကလည်းရှင့်ကိုဘယ်တော့မှမတွေ့ချင်တော့ဘူးဘာဖြစ်လို့လဲဆိုတော့လူတိုင်းလူတိုင်းမှာကိစ္စရက်တွေရှိနေပါတယ်အခုကကျမအဖိုးနဲ့ကျမရဲ့ကိစ္စပါရှင့်ကိစ္စနဲ့အသေးချကင်းလို့နေပါရှင်ရှင်သဘောပေါက်သွားနိုင်ပါပြီမင်းချင်းတည်ကုကုကုပြန်တန်းနေသည်ဟုအိမ်မက်မှန်နေတယ်။လူတယောက်ကောင်းကင်ပေါ်၌ပြန်ဝဲနေခြင်းမှာအလွန်ထူးဆန်းသောကိစ္စတစ်ရပ်ဖြစ်တယ်။လူများစွာတို့သည်ငယ်စဉ်တုန်းကဤကဲ့သို့သောအိမ်မက်မခဲ့ဘူးကြတဲ့မင်းချင်းသည်လည်းဤအတိုင်းပဲဖြစ်လေတယ်။တကယ်တော့သူအိမ်ယာမှာအနိုးသောအခါလူတယောက်ကလက်တစ်ဖက်ဖြင့်သူ့ကိုဆွေးမှပြေးလွှားပြန်ဝဲနေခြင်းသာ။ဖះမလို့မင်းတတိယလာတာကွာမင်းကိုတတိယအောင်လုပ်ရတာမလွယ်ပါလားကွာမင်းလောက်အရက်တောက်တဲ့လူမျိုးငါတော့မတွေ့ဘူးပါဘူးကွာထို့လူမှဆွေတုံးလူပင်ဖြစ်တယ်မင်းချင်းအယံမှုသောအခါဆွေတုံးလူမှလွယ်၍မိသူကမှသူ့ကိုတတိယလာအောင်မပြုလုပ်နိုင်ကြပါဟိတ်မင်းကဘာသဘောလဲကွာကျုပ်ကအိယာထဲမှာအေးစိစိအိတ်နေတာကိုမင်းကဘာဖြစ်လို့ထမ်းခေါ်ရလားလေကွာကျုပ်ကဘာမှမလုပ်ပါဘူးကွာကျုံနဲ့လမ်းလျှောက်ဖို့အဖေတယောက်လိုက်ရှာနေတာပါ။ဒါမင်းလမ်းလျှောက်နေတာဟုတ်လား။ဖះကြီးမင်းအခုလိုလမ်းလျှောက်ပုံမျိုးဆိုရင်တော့ကျုပ်အသက်ကလမ်းလျှောက်ရင်ပျောက်သွားပါလိမ့်မယ်။တို့လမ်းမလျှောက်တော့ပါဘူးကွာ။ထိုင်ပြီးတော့စကားပြောလို့ကဖြစ်ပါမလား။ဖြစ်ပါလေကွာ။ဆွေတုံးတို့သည်ပြေးလွှားနေသောအခါမှပြစ်လွတ်လိုက်သောမြားတစ်စိမ်ကဲ့သို့လှည့်မြန်နေသည့်ဖြစ်တော်လေရက်တန်းလိုက်သောအခါတုံငနဲ့ရက်တန်းသွားတယ်။မင်းချင်းသည်မျက်ခင်းပေါ်သို့အိတ်ချလိုက်တယ်။ယခုသူကဒုတ်တချောင်းနဲ့ရိုက်တည်ဆိုလင်းပင်သူထားမိမဟုတ်ပါမင်းကစကားပြောမလို့လားအိတ်မလို့လားမင်းအိတ်ချင်တာပြေးသွားလမ်းထလျှောက်လိုက်ကောင်းမယ်ထင်တယ်မင်းချင်းစက်ကနဲ့ထထလိုက်ပြီဘသူကအိတ်မယ်လို့ပြောလို့လဲကဲမင်းကဘာပြောချင်တယ်လဲဆရာဟိုနဲ့အကြောင်းပြောချင်လို့မဟုတ်လားသူ့ကိုမင်းတွေးခဲ့သလားချူပုံတင်သမီးကိုကတွေးခဲ့သလားကဲအပြည့်ဆုံးပြောစမ်းကွာငါနားထောင်မယ်အားလုံးတွေးခဲ့ပါတယ်တပည့်ကျူးပုံတင်တမီးဟာချောသလားကွာချောလေချောလေညံလေးကောင်းတယ်ကျူးပုံတင်ဟာသူ့မှာဒီလောက်အဖိုးတန်တဲ့တမီးတယောက်ရှိနေရဲဆိုတာတွေးမိမှာမဟုတ်ဘူးကွာဒီနောက်ကောအဲ့နောက်ငါပြန်လာခဲ့တယ်မင်းကဘာဖြစ်လို့ဒီလောက်မြင်မြန်ပြန်လာရတာလဲသူတို့နဲ့ကြကြထိုင်ပြီးစကားပြောဖို့ကွာငါကမြန်မြန်ပြန်လာချင်လို့မဟုတ်ဘူးသူတို့ကငါ့ကိုမြန်မြန်ပြန်ခိုင်းတာကွာဘလို့သူတို့ကမင်းကိုပြန်ခိုင်းတာနဲ့မင်းကပြန်လာရရောလားသူတို့အကြောင်းတွေကိုကျုပ်ကသဘောပေါက်နားလည်ခဲ့လို့ပေါ့ဘလို့နားလည်ခဲ့တာလဲနားလည်တဲ့နေကိစ္စအားလုံးကျုပ်နားလည်ခဲ့တာပေါ့ကွာဒီတော့လည်းပြန်လာခဲ့ရတာပေါ့ကျုပ်နားမလည်တဲ့နေကိစ္စကိုပါနားလည်ခဲ့ပြီကွာမင်းချင်းသည်ဆွေတောင်းလူကိုနားမလည်နိုင်ခြင်းကြီးစွာဖြင့်ငေးမောကြည့်နေတယ်ယခုနှစ်များတွင်အရှိတောင်ပင်လေတလျှောက်တွင်သွေးဝိညာဉ်ခိုင်းသားများထကြွတောင်းကြံလွန်နေတယ်ထိုသွေးဝိညာဉ်ခိုင်းသားများသည်မြေတိနေရာတွင်စခန်းချထားသည်။မြေတိအချိန်တွင်ထွက်ပြီးတိုက်ခိုက်နေသည်ကိုမိသူကမှမသိပါ။ဒါကြောင့်နေပြည်တော်တများဖြင့်တွားရောက်နှိမ်နှင်းပါကလမ်းပန်းဆက်သွေး၏အခက်ခဲစားနှင့်ရိတ်ကအခက်ခဲများကြောင့်နေပြည်တော်မှအာဏာပိုင်များသည်ထောက်လန်း၏အရာရှိတယောက်အားတိုင်းလောကသားအသွင်ဖြင့်ဆစ်လို့နှိမ်နှင်းလိုက်ခြင်းပင်ထိုလူ၏တာဝန်မှာတိုင်းလောကသားများကိုစူစီ၍ထိုသွေးဝိညာဉ်ခိုင်းသားများကိုတိုက်ခိုက်ဖြိုခွင်းပြရန်ပင်ဖြစ်တယ်။ထိုလူသည်အာနာကုံလွင့်အပ်ခြင်းခံထားရသည့်အတွက်အလွန်တာဝန်ကြီးလွန်လာတယ်။ဒါကြောင့်နေပြည်တော်ကအကြောင်းပြချက်တစ်ခုဖြင့်ထိုသူ၏သမီးကိုမင်းသမီးအဖြစ်အတိအမှတ်ပြုထားလိုက်ရလေတော့တယ်။ထိုလူ၏သမီးကွယ်လွန်သောအခါထိုလူဤမိကိုမင်းသမီးအဖြစ်တင်မြောက်လိုက်ပြန်တယ်။ဆွေတုံးလူသည်ရင်းသူပြောပြပြီးနောက်တပ်ပြင်းတစ်ချက်ချလိုက်ပြီ။နေပြည်တော်ကမင်းသမီးဖြစ်အဲ့ဒီလူရဲ့မိကိုအတိမတ်ပြုတ်လိုက်တာနဲ့တပြိုင်နက်အဲ့ဒီမိန်းကလေးကအလိုလိုတန်မှုရှိလာတယ်။အဲ့ဒီမိန်းကလေးကဆရာဟူရဲ့မိတိမ်ဖြူမင်းသမီးပေါ့ဟုတ်လား။ဟုတ်တယ်။ဆရာဟူကဘာတူလဲဆိုတာမင်းသိလား။ဆရာဟူဆိုတာနေပြည်တော်ကလွှတ်လိုက်တဲ့သူပေါ့။ဆရာဟူရဲ့သမီးဆိုတာကရောဆရာဟူရဲ့သမီးဆိုတာချူးဖုန်တင်ဇနီးပေါ်ကွာမင်းကနှစ်နှစ်ဆက်ဆက်တည်တာပဲဒ
Kari thalai pa kwa. Ngao, siya hu ye chao, bio bia sa ma. Siya hu su la, tato luwa te kai sa be kwa. Na bi, ni pi roa, tu go, talao ji li de ta wengo, yong yong ji ji ne pi de su la, di luwa, a da tu ju ne pa gu su la, ten sha la re. Nga tu ya re pa gu ji ya, taing pi nya, te ke tu jong bi, te ke ye chin shi de pa gu ji ba kwa. Talao su yin, min ji ne yo po. E, ji ne pa re kwa. တွေးဝိညာဉ်ခိုင်းသားများကိုဆရာဟုကတိုင်းသမားများအားစုယုံ၍နှိမ်နှင်းလိုက်သောအခါ၎င်းတို့သည်ရက်တီ၍မရတော့ဘဲကစင်ကလေးဖြစ်သွားကြတော့တယ်။ဆရာဟုမှအောင်မြင်မိဆဲဆဲမှာပင်အရှိတောင်ပင်လေပေါ်မှတွေးဝိညာဉ်ခိုင်းကြုတ်တယောက်ပေါ်လာပြန်တယ်။ထိုကစင်ကလေးဖြစ်နေသောခိုင်းသားများသည်ခိုင်းကြုတ်ကိုသူ့ကိုခိုင်းကြုတ်အဖြစ်တင်မြှောက်လိုက်တယ်။ဆွေတုံးလူကတပြင်းတစ်ချက်ကိုချလိုက်ပြီးဘယ်ကိ
င်ခဲ့ပြီးမဲ့ဂိုင်းချုပ်ကျင်းကျူစင်အတွက်ခိုင်မာတဲ့အင်အားတတိယပေါ်ထွန်းခဲ့တယ်။ဒီလိုဆိုရင်ဆရာဟုကကျင်းကျူစင်ကိုမနိုင်တော့ဘူးပေါ့။ဟုတ်တယ်ဒါကြောင့်ကျင်းကျူစင်ကဆရာဟုရဲ့မိတိမ်ဖြူမင်းသမီးကိုလက်ထပ်ဖို့တောင်းဆိုလာတဲ့အခါမှာဆရာဟုကလက်ခံလိုက်ရတာပဲ။ကျင်းကျူစင်နဲ့တိမ်ဖြူမင်းသမီးတို့လက်ထပ်တဲ့ကိစ္စအောင်မြင်သွားရင်သွေးဝိညာဉ်ကိုင်းကိစ္စနဲ့ပတ်သက်ပြီးအေးချမ်းသွားမယ်မဟုတ်လားမင်းသမီးတယောက်ကိုလက်ထပ်ပြီးဓမြတိုင်နေလို့မတင်ဘူးလေကွာဟုတ်တယ်မဟုတ်လားဒါလေးဟုတ်တာပဲဒါပေမဲ့ဒီကိစ္စမှာဝင်ပြီးဖြက်စီးတဲ့လူတစုရှိနေတယ်ဒီလူဟာအရှိတောင်ပင်လယ်တဝိုင်းမှာခိုးဆူးတိုက်ခိုက်တဲ့သွေးဝိညာဉ်ကိုင်းသားတွေကအများအားဖြင့်ပင်လယ်အရှိရက်ကကျွန်းသူကျွန်းသားတွေမဟုတ်လားဒါလေးငါသိတာပေါ့ဟုတ်တယ်အကယ်၍သာကျင်းကျူစင်နဲ့တိမ်ဖြူမင်းသမီးလက်ထပ်ပွဲအောင်မြင်သွားရင်သူတို့ဟာခါတိုင်းလိုမလှုပ်ရှားနိုင်တော့ဘူးပေါ့။ဒါ ው ပင်လယ်အရှိကျွန်းသားတွေကမကျေနပ်ဘူး။ငါသဘောပေါက်ပြီ။ဒါကြောင့်ပင်လယ်အရှိရက်ကကျွန်းသားတွေကဒီကိစ္စကိုအတင်းလိုက်ဖြတ်ပြီးဖြတ်စည်းနေတာပေါ့။ဟုတ်လား။ဟုတ်တယ်။ဒါကြောင့်ကျင်းဝါစုဟာမင်းသမီးကိုတတ်တာလေးထည့်ပြီးခိုးသွားတာပေါ့။သူကဒီအကြံစီကြီးကိုဖျက်ဆီးခြင်းနဲ့လေ။ဒါကြောင့်မင်းသမီးကမင်းကိုပြန်ခိုင်းတာ။မင်းတခါလေးပြန်လာတယ်ပေါ့။ဟုတ်လား။ဟုတ်တယ်။သူကပြန်မခိုင်းနဲ့ငါပြန်มาပဲဒါဖြင့်ဒီကိစ္စကိုမင်းကလက်လျှော့လိုက်ပြီပေါ့ဟုတ်လားဟုတ်တယ်ငါဘာများတက်နိုင်အောင်มาလဲဟုတ်ပါလေကွာငါသဘောထားပြောင်းသွားပြီမင်းကသဘောထားမပြောင်းမဲဂတိပေးထားတဲ့အလုပ်ကိုဆက်လုပ်ပေါ့ဟုတ်ပြီလားဆက်လုပ်ရမှာပေါ့မင်းကငါ့အတွက်အစိုးရမင်းနေနဲ့မင်းသွားခြင်းတဲ့နေရာကိုမြင်မြန်သွားပါတော့ဒါဖြင့်မင်းနဲ့ငါလမ်းခွဲကြတော့မှာပေါ့ဟုတ်တယ်ဆွေတောင်းလေးကိုရီမောလိုက်ပြီတို့မခွဲခွာမီအရင်နေနေလောက်တော့အတူတောက်ကြရင်မကောင်းဘူးလားဆွေတောင်းလေသည်ရှီမော့ပြီးပြောဆိုလိုက်ခြင်းဖြစ်တော်လေမျက်လုံးများကမူဝန်းနေခြင်းများရှက်တန်းနေလျော်တယ်ရမလာလာမနှစ်သူရာသီအလေးလေးပြောင်းလိုက်ခဲ့ချပြီနှစ်နှစ်ဦးသောအချိန်ကုံဆုံးသွားပြီလေဖြစ်တယ်တာယာသောနေ့တစ်နေ့ဖြစ်တယ်ဆွေတောင်းလေသည်အတော်စီကားသောရွာကလေးတစ်ရွာသို့ခြေဦးတည်ရရှောက်သွားလိုက်တယ်ထို့စဉ်အသက်၁၂နှစ်ခန့်ရှိသောယောက်ျားလေးတစ်ဦးကသူ့ထံသို့တန်းတန်းမမန်ရှောက်လာပြီ။ဦးကဘယ်ရလာတာလဲ။ဦးကပင်လယ်ထဲရလာတာပါ။ဒါဖြင့်ဘာမှမစားရသေးဘူးပေါ့။ဟုတ်တယ်။ဦးကဘာမှမစားရသေးဘူး။ဘာလဲ။မင်းကကြွေးမလို့လား။ဟုတ်ကဲ့။ဦးကစားမယ်ဆိုရင်ကျွန်တော်ကကြွေးချင်ပါတယ်ခင်ဗျာ။နေပါဦး။မင်းကဦးကိုဘာဖြစ်လို့ကြွေးချင်ရတာလဲ။ကျွန်တော်ကြွေးတာမဟုတ်ပါဘူးဗျ။ဒါဖြင့်ဘယ်သူကြွေးမှာလဲ။ဟိုရောက်ရင်ဦးအကောင်သိရမှာပေါ့။ဆရာဟုဆွေတောင်းလူသည်အခန်းထဲသို့လမ်းဝင်လိုက်သည်နှင့်ရှင်းသူလှုပ်ခနဲ့ခေါ်လိုက်မိခြင်းပင်ဆရာဟုကသူ့ကိုနေရာထိုင်ခင်းပေးပြီးကြက်ကိုဒီမှာတွေ့လို့မင်းအံ့ဩနေတယ်ပေါ့ဟုတ်ကဲ့ဆရာဟုကဒီမှာဘာကိစ္စနဲ့လာနေရလဲဗျကြက်တို့ဒီမှာတည်င်းလာဆောင်နေတာပါဘာတည်င်းလဲဗျခတ်တာမင်းချင်းကထွက်သွားပြီလေမင်းသမီးကိုလေပေါ်ထိပို့လိုက်ပြီးတာနဲ့သူ့ကိုလည်းမတွေ့တော့ဘူးလေဆွေတောင်းလေးကိုဤရှင်ထဲမှာပုံမပြနိုင်သောခံစားချက်တစ်ခုကိုခံစားလိုက်ရတယ်။ယခုချိန်ဆိုလျင်တိမ်ဖြူမင်းသမီးသည်ကျင်းကျူစင်၏ရင်ခွင်ထဲသို့ရောက်ရှိနေကောင်းနေလေမည်မဟုတ်ပါလား။ဆွေတောင်းလူကတပြင်းတစ်ချက်ကိုချလိုက်ပြီးတတင်းစကားတွေကတချို့မှန်ခြင်းမှမှန်နေပြ။ဟုတ်ရဲ့လား။ဟုတ်ပါတယ်။ဆွေတောင်းလူကကြောက်ကြတဲ့ပုံကိုတယောက်ပဲ။သူပြောလိုက်တဲ့စကားအားလုံးကတသွေမတိန်ယုံကြည်မယ်မဟုတ်လား။ဆွေတောင်းလေးကိုရင်နဲ့လေးလံသွားတယ်ထိုစင်မှာပင်အပြင်ဘက်မှာဆူဆူညံ့ညံ့အတန်များထွက်ပေါ်လာလေတယ်ရေဆူဆူညံ့ညံ့အတန်များမှာဝမ်းသာသောပီတိဖြစ်သောကြွေးကြော်တန်များပင်ဆရာဟူ၏မျက်ဝန်းအဆောင်တွင်ဝင်းလဲတောက်ပါလာလေ
ဆွေတောင်းလူကိုခေါ်ဆောင်လာသောလူငယ်လေးသည်အပြီးအလွာဝင်ရောက်လာသည်ထိုလူငယ်၏မျက်နှာတစ်ခုလုံးမှာဝမ်းသာလုံ၍နေရဲနေသည်သူငယ်ကမောဟိုက်နေရမှာတည်င်းရောက်လာပါပြီဆရာရွှေမင်းသမီးအောင်အောင်မြင်တော့ပါပြီမနေ့ညကပဲကျင်းကျူစင်ကိုအောင်မြင်စွာတက်လိုက်ပါပြီဆရာထိုတည်င်းကအချိန်တွင်မိခေါများသည်ဆွေတောင်းလူ၏ရှင်ထဲ၌တက်ဆက်ထဲဖြစ်ပေါ်လာတော့သည်မည်သူကများကျင်းကျူစင်အားလှုပ်ကြံတက်ပြက်နိုင်မည်နီမည်သူကများကျင်းကျူစင်အစစ်ကိုခွဲခြားနိုင်မည်နီနီလန်တစ်ခုတည်းသာရှိတယ်။သူနှင့်လက်ထက်မိဇနီးကသာကျင်းကျူစင်အစစ်ကိုခွဲခြားသိနိုင်မည်ဖြစ်တယ်။မိသည့်ယောက်ျားကမှမိမိလက်ထက်မိဇနီးကိုတခြားလူကိုလူစားထိုးပေးနိုင်မည်မဟုတ်ပါ။ဆွေတုံးလူသည်ရင်းသူတွင်းနေစမှာပင်ဆီယာဟုကသူ့ဘက်ကိုလှည့်လိုက်ပြီ။အောင်မီဟိကျုပ်တို့အခုတော့အောင်ပြီကျုပ်တို့ကြိုးစားသမျှအချင်းဤမဖြစ်တော့ဘူးသူသည်ဆွေတောင်းလူဤလက်ကိုတင်းကျက်စွာဆုပ်ကင်လိုက်ပြီးမင်းကမင်းရှုံးနေသွားပြီလို့ထင်နေတယ်မဟုတ်လားကျုပ်သိပါလေဗျာဒါပေမဲ့မင်းမရှုံးပါဘူးရှုံးနေသွားတာကကျင်းကျူစင်မယ်လေသို့တော်လေဆွေတောင်းလူဝမ်းသာသေးမရှိပါသူသည်ထိုနေရာမှထွက်ခွာခဲ့လေတယ်သူဤစိတ်ထဲ၌ငါမရှုံးဘူးဆိုတာဟုတ်ရဲ့လားအဲလိုတွေ့တော်ရင်လေးလံသောခြေလံများဖြင့်လျှောက်သွားလီတော်တယ်။သူသည်မိကွန်းတစ်ခုကိုသူ့ဘာသာမိလိုက်တယ်။ဘသူရှုံးတယ်လဲ။အဲဒီနောက်အယူသပွေပင်လယ်ကမ်းစံ၌သူအော်လိုက်တယ်။ဘသူရှုံးတယ်လဲ။ပင်လယ်နှင့်တူသူ့ရဲ့အော်တန်သည်ပဲ့တင်ထပ်ပေါ်လာတော်တယ်။ဘသူရှုံးတယ်လဲ။ဘသူရှုံးတယ်လဲ။ပရိသတ်များအခုနားဆင်ကြရတာကတော့စာရေးသူတက္ကသိုလ်နေလေးအောင်ရေးသားထားတဲ့ဘသူရှုံးတလေးဆိုတဲ့တိုင်းဝတ္ထုဇလံလေးကိုနားဆင်ကြရတာပဲဖြစ်ပါတယ်ရှင်။ဒီနေ့ရဲ့တင်ဆက်မှုတွေကိုနားဆင်အားပေးခဲ့ကြတဲ့တဦးတယောက်ချင်းစီတိုင်းကိုကျေးဇူးတင်ရှိပါတယ်။တာယာပျော်ရွှင်တဲ့နေ့ရက်လေးတွေကိုအစီအမြဲပဲပိုင်ဆိုင်နိုင်ကြပါစေ။